Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါတော်ရရှင်များခင်ဗျာ VOA American တန်ရဲ့2022ခုနှစ်ဇန်နဝါရီလ29ရက်ချက်တာရင်းညအစီအစဉ်တွေကိုမြန်မာစံတော်ချိန်ည9:00နာရီကနေ10:00နာရီအထိ Washington DC မြို့တော်ကနေတိုက်ရိုက်စတင်နေပါပြီ။ line 2 meter 1925 32နဲ့ line meter 190ကနေဖမ်းယူနားဆင်နိုင်ပါတယ်။ဒါ့အပြင် VOA website Facebook နဲ့ YouTube မှာလည်းတစ်ချိန်တည်းနားဆင်နိုင်ပါတယ်ခင်ဗျာ။ဒီညအစီအစဉ်မှုကကျွန်တော်ဝင်းမင်းပါဒီညအထူးအားဆုံးသတင်းတွေတဲမှာတော့မြမရေလုံခြုံရေးကောင်စီမှနှက်ဖြန်တကားပိတ်ဆွေးနွေးဖို့ရှိပါတယ်။ NLD အစိုးရရဲ့စီမံဘဏ္ဍာဝန်ကြီးဦးစိုးဝင်းနဲ့ NLD ဗဟိုအဖွဲ့ဝင်ဦးဝန်သားမြင့်တို့ပြန်လည်လာကြပါပြီ။ဒီနောက်ဆက်မှသတင်းတွေပြီမှာတော့အခုညစိတ်ဝင်စားစရာအကောင်းဆုံးသတင်းပေးဖို့ချက်တွေထဲမှာဆိုရင်စစ်ကောင်စီအကြမ်းဖက်မှုရပ်ဖို့ပြတ်ကွက်နေတဲ့နိုင်ငံတကာကိုကုလကုစလဲတွေတောင်းဆိုရမှာရန်ဟီလီကဖြတ်သုံးပြက်လုပ်ဖို့အခုလိုတောင်းဆိုလိုက်ပါတယ်။ Cut weapons, cut the cash, cut the impunity.Recently, Federal Democracy ပဒိညင်ကိုမကြခင်တည်ပြုပါတော့မယ်။နောက်အနာသိတစ်နှစ်ပြည့်အတန်တိတ်တပိတ်ကိုစစ်ကောင်စီကချင်းချောက်တားမြစ်နေပါတယ်။ဒီသတင်းလွှာတွေပြီးမှာတော့အခုညပတ်စင်ကဏ္ဍတွေဖြစ်တဲ့ဥအောင်ခေရဲ့မြမရေးတုံသက်ချက်နောက်ကျမ်းမာရေးတိုင်းနာသတင်းလွှာတွေကိုနားဆင်ကြရမှာပါ။အခုရင်ဆုံးတော့ထိတ်ထောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုစော်ဝတ်လိုက်တဲ့ကိုရနိုင်တို့ကပြောပြပေးပါဦးခင်ဗျာ။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတနည်းနည်းပါးကြာလာပြီးတဲ့နောက်မတီးမငြိမ်အခြေအနေတွေဆက်ဖြစ်နေတဲ့အပေါ်ကုလသမဂ္ဂလုံခြုံရေးကောင်စီမှအဖွဲ့ဝင်နိုင်ငံတွေနဲ့အာဆီယံအလဲကျဥက္ကဋ္ဌတာဝန်ယူထားတဲ့ကမ္ဘောဒီးယားနိုင်ငံကနိုင်ငံသားရေးဝန်ကြီးတို့မနက်ဖြန်တောက်ကြံနေတွေ့ဆုံဆွေးနွေးဖို့ရှိတယ်လို့တန်တမန်သတင်းအရင်းမြစ်တွေကပြောပါတယ်တကပိတ်ကျင်းပမဲ့ဒီစီဝေးကိုမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့အထူးကိုယ်စားလှယ်နိုလင်းဟေဇာနဲ့အတူကမ္ဘောဒီးယားနိုင်ငံသားရေးဝန်ကြီးပရစခုံးတို့တက်ရောက်ကြမဲ့အကြောင်းတန်တမာသတင်းအရင်းမြစ်ကိုကိုကာပြီး AFP သတင်းမှာဖော်ပြထားပါတယ်။အခုလအစောပိုင်းတုန်းကကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်မြန်မာနိုင်ငံကိုတွားရောက်ပြီးမြန်မာစစ်ကောင်စီအကြီးအကဲနဲ့တွေ့ဆုံခဲ့တဲ့အငင်းပွားစရာဖြစ်ခဲ့တဲ့ခီးစဉ်နဲ့ပတ်သက်လို့ဝန်ကြီးပရစခုံးကရှင်းလင်းတင်ပြလိမ့်မယ်လို့ယူဆရပါတယ်။စစ်တပ်ကအာဏာသိမ်းခြင်းကစလို့ဖမ်းဆီးထိန်းသိမ်းခံထားရတဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့တွဲဆုံခြင်းမရှိခဲ့တဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ရဲ့မြန်မာခီးစဉ်ဟာစစ်ကောင်စီကိုတရားဝင်အောင်လုပ်ပေးဖို့ကြိုးစားတဲ့ခီးစဉ်ဆိုပြီးဝေဖန်သူတွေကထောက်ပြခဲ့ကြသလိုပြည်ရင်းပြည်ပလူခွင့်ရေးအဖွဲ့တွေကလည်းကန့်ကွက်ဆန္ဒပြခဲ့ကြပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်နဲ့အတူနိုင်ငံတော်လျှို့ဝှက်ချက်အဥပဒေပုံမှန်3190နဲ့တရားစွဲဆိုခံထားရပြီးလက်ရှိအမှုရင်ဆိုင်နေရတဲ့ NLD အစိုးရလက်ထက်စီမံဘဏ္ဍာဝန်ကြီးဦးစိုးဝင်းကိုကျမရေးအခြေအနေအရဒီကနေ့မှအာမခံပေးလိုက်တယ်လို့တရားရုံးနဲ့နှိစက်တဲ့ရှင်းလင်းတူကအတည်ပြုပေးပါတယ်။ဇန်နဝါရီလ29ရက်နေ့မှာကြားနာတဲ့နိုင်ငံတော်လျှို့ဝှက်ချက်အဥပဒေပုံမှန်တုံးတက်ကငယ်ယုံကျိမ်းမှာအခုလိုအာမခံပေးလိုက်တာဖြစ်ပါတယ်။ဦးစိုးဝင်းရဲ့ကျမရေးအခြေအနေအရအမခံပေးဖို့ရှေ့နေအဖွဲ့ကတရားရုံးကိုရှောက်ထားခဲ့တာဖြစ်ပြီးစစ်ကောင်စီရဲ့အထူးတရားရုံးကရာဇဝတ်ကျင့်ထုံးပုံမှန်6901အရဒီနေ့ယုံကျိမ်းမှာအမခံပေးခဲ့တာဖြစ်တယ်လို့တရားရုံးနဲ့နှိစက်တဲ့ရှေ့နေတူကအတည်ပြုပြောပါတယ်။ကိုမှုတဲ့ရွေရရကျမရေးရတော့လည်းစိတ်ကမခံနိုင်ရတာတော့လေ။အဲ့ဒါကြောင့်တော့ရာဇဝတ်ကျင့်ထုံးပုံကို6901အရပြင်လိုက်တာပါ။အမခံနဲ့ခံဝင်တဲ့အမှုရဆိုင်မှာပေါ့။ဟိုတရားဥပဒေဖတ်ပြရတော့သူကစိတ်ကြမှုခံယူရတယ်သူကပြီးတယ်ဆိုတော့တရားဥပဒေဖတ်ပြရတာပေါ့နော်ပြီးစိတ်ကြိုးတော့မပြီးဘူးအမကရရှိသွားပေမဲ့လည်းဦးစိုးဝင်းဟာဆွဲဆိုထားတဲ့ဒီအမှုကိုဆက်လက်ရင်ဆိုင်ရအောင်မှာဖြစ်ပါတယ်ဦးစိုးဝင်းဟာဥမာကြီးကင်ဆာရောဂါကြောင့်ပြီးခဲ့တဲ့ဒီဇင်ဘာလကတည်းကစလို့ဆေးရုံတက်ရောက်ကုသနေရတာဖြစ်ပြီးရုံးချင်းတွေမတက်ရောက်နိုင်တာတလားကျော်ရှိလာပြီဖြစ်ပါတယ်လက်ရှိအချိန်အထိလည်းကုသမှုခံယူနေရသူဖြစ်ပါတယ်မြန်မာဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအတွင်းရေးမှူးအဖွဲ့ဝင်ဦးဟန်တာမြင့်ကိုဒီကနေ့ဇန်နဝါရီလ29ရက်နေ့မှာအင်းစင်အကျဉ်းထောင်ကနေသူ့ရဲ့နေအိမ်ကိုပြန်လည်ပို့ဆောင်ပေးခဲ့တယ်လို့ဦးဟန်တာမြင့်ရဲ့ရှင်းနေကပြောပါတယ်။ဦးဟန်တာမြင့်ကိုအများပြည်သူတင်ငင်အေးချမ်းမှုပြပြအောင်လှုပ်ဆောင်မှု905ခခွေးနဲ့စစ်ကောင်စီကထောင်ဒဏ်2နှစ်ချထားခဲ့တာပါ။အခုဘာကြောင့်ပြန်လွတ်ပေးတယ်လဲဆိုတာရှင်းရှင်းလင်းလင်းမသိရသေးဘူးလို့သူ့ရှင်းနေက VOA ကိုအခုလိုပြောပါတယ်။မင်းကြီးရောဟုတ်တယ်ကွာ။ကျွန်တော်ဒီစီးတော့မပြရသေးဘူး။လက်အောင်းအောင်းနေတာ။အော်ဒါကျွန်တော်တို့ကဒီမှာဒီအတိုင်းမှာသူ့ပြေးထားတဲ့လူကန်တက်ဖို့ရှိတာ။ဒါကလွတ်တာလွတ်တာဘောဆက်တာဆက်တာဘောဆက်တာ။အာနာသိန်းစစ်တပ်နဲ့မပူပေါင်းမှု2022ခုနှစ်ဖေဖော်ဝါရီလ9ရက်နေ့23ရက်နေ့ဒီမှာ NLD ပါတီကထုတ်ပြန်ခဲ့တဲ့ကြေညာချက်နှစ်ဆောင်ဟာတမ်းပြည်မငြိမ်သက်ဖြစ်စေရန်စီယုံလုံးဆောင်မှုမြောက်တယ်လို့ဆိုပြီးဥဟာတာမြင့်နဲ့2020ရွက်ောက်ပွဲဗဟိုအောင်နိုင်ရေးအဖွဲ့ရဲ့ဗန္ဒာရေးမှုဦးသိန်းဦးတို့ကိုပုံမှန်905ခခွေးနဲ့အတူတရားစွဲခဲ့ပြီးတဲ့နောက်2021ခုနှစ်ဒီဇင်ဘာလကုန်ပိုင်းမှာထောင်နှစ်စီချမှတ်ခံခဲ့ရပါတယ်
武汉大面路外地个呢，阴森长安的六阿五点么呢？边路北来路松山地西阿边么？不都是边路得来地家地阿不？出来松山的在批巴来看呀？Australia Swine Company Woodside Car, Namanangan Twentu Yelungani Pianyo Teme Jong Dini Jinabare, Siana Temu Nabai Nangajin Yung Namu Company Miapia, Namanangan Tunga Tokwani Rama, Bigger Drin Bakale, Piente Swine Company Totene, American Swine Company, Chevron No, Namanangan Twin Lungani Pianyo Teme Jong Jinya Gajabare, Aku Nota Australia Woodside Company Gale, Namanangan Twin the Bawa Dangwe Tolo de Lunganima.နိုင်ငံရေးနှိမ့်ညွှန်းမှုကော်မတီတွေအနေနဲ့မြန်မာနိုင်ငံအတွင်းစီးပွားရေးလုပ်ဆောင်ရေးအဖြစ်အနာသိမ့်စစ်တပ်အတွက်ဝင်ငွေရစေတယ်လို့ဆိုပြီးလုပ်ငန်းတွေရဖို့ပြည်ရင်းပြပါလူခွင့်ရေးအခြေအနေတွေပုံမဆိုးဝါးလာနေရကြောင်းအခုလိုလုပ်ငန်းတွေပြန်ရုပ်သိမ်းမှဖြစ်ပြီးကော်မတီတွေအမေရိကန်ဒေါ်လာတန်းနေရာလောက်ဆုံးရှုံးမှဖြစ်တယ်လို့လည်းပတ်မြို့အခြေစိုက်ဝက်ဘ်ဆိုက်ကော်မတီကပြော
ဗီအိုအမေရိကန်တန်ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိလိုင်းဒိုမီတာ19ကီလိုဟတ်ဇ်15653ညလိုင်းဒိုမီတာ25ကီလိုဟတ်ဇ်11803ညလိုင်းဒိုမီတာ32ကီလိုဟတ်ဇ်9335တို့ဖြင့်စနေတနင်္ဂနွေမှာပိုင်းလမ်းမီတာ190 kHz 1509ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်။ VOE ကနေ6ရက်နေ့ညပိုင်းနောက်ဆုံးရသတင်းတွေကိုဆက်လက်ကြီးညာပေးနေပါတယ်။ရုရှားဘက်ကအသစ်တစ်ဖန်အစိုးပြုထားတဲ့လုံခြုံရေးဆိုင်ရာတောင်းဆိုချက်တွေပါဝင်တဲ့စာကိုအမေရိကန်ပြည်ထောင်စုနဲ့မြောက်အတ္တလန္တိတ်စစ်စာချုပ်အဖွဲ့ NATO အဖွဲ့တို့ကရုရှားထံအကြောင်းပြန်ကြားလိုက်ပြီးဖြစ်ပါတယ်။ဒါဟာရုရှားနဲ့ယူကရိန်းပဋိပက္ခကိုတန်တမာရေးနှီးလန့်တဲ့အဖြစ်ရှာနိုင်ရေးအတွက်ယူကရိန်းပါဝင်ဥရောပနိုင်ငံတွေနဲ့ညှိနှိုင်းပြီးရုရှားရဲ့တောင်းဆိုချက်တွေကိုအကြောင်းပြန်လိုက်တာဖြစ်ပါတယ်။ရုရှားနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးရဲ့အဲ့ဒီစာကိုရုရှားနိုင်ငံသားရေးဌာနကိုလူကိုယ်တိုင်သွားပြီးပေးခဲ့တာလို့ဆိုပါတယ်။အလားတူပဲ NATO ဘက်ကလည်းဥရောပတိုက်ရဲ့လုံခြုံရေးနဲ့ဆိုင်တဲ့စာကိုရုရှားဆိုရထံတီးကြားပေးပို့ခဲ့တယ်လို့ဆိုပါတယ်။ဒီစာရီအရရှားတို့ရဲ့ဆိုးရိမ်မှုတွေကိုဖြေရှင်းပေးထားတဲ့အချိန်ထဲမှာပဲယူကရိန်းပဋိပက္ခတွေကိုတန်တမာရေးနီးလန့်တဲ့အဖြစ်ရှာနိုင်ဖို့အခွင့်အလမ်းပေးထားတဲ့စာရီဖြစ်တယ်လို့သက်ဆိုင်ရာအရာရှိတွေကပြောပါတယ်။အမေရိကန်ဘက်ကအခုရေးပို့လိုက်တဲ့စာထဲမှာရုရှားတို့ကအဓိကတောင်းဆိုထားတဲ့လုံခြုံရေးဆိုင်ရာကိစ္စရပ်တွေမပါဝင်ဘူးလို့ရုရှားဆိုရကဒီကနေ့ပြောပေမဲ့အမေရိကန်တို့နဲ့တွေ့ဆုံဆွေးနွေးမှုတွေဆက်လုပ်လို့ရနိုင်တဲ့အခြေအနေမှာရှိကြောင်းတုံ့ပြန်ပြောဆိုထားပါတယ်။ရုရှားရဲ့လုံခြုံရေးဆိုင်ရာတောင်းဆိုချက်တွေထဲမှာ NATO မဟာမိတ်အဖွဲ့ကရှေ့ဥရောပတွေဘက်တိုးချဲ့လာနေတာအထူးသဖြင့်ယူကရိန်းနဲ့ဂျော်ဂျီယာနိုင်ငံတွေကိုအဖွဲ့ဝင်ဖြစ်လာရေးလှုံ့ဆော်လာနေတာတွေကိုရပ်တန့်ဖို့နဲ့ရှေ့ဥရောပတိုက်မှာရှိတဲ့ NATO တပ်ဖွဲ့ဝင်တွေရှော့ချပေးလို့ပါဝင်ပါတယ်ခင်ဗျာ။ရောက်ကိုရီးယားနိုင်ငံကနောက်ထပ်ပယ်ထိန်3ဒုံးကျည်20မိနစ်ကထပ်မံပြတ်ခတ်လိုက်တဲ့အကြောင်းတောင်ကိုရီးယားကပြောပါတယ်။ဒါဟာဒီနှစ်အတွင်း6ကြိမ်မြောက်စမ်းသပ်ပြတ်ခတ်တာဖြစ်ပါတယ်။တာရိုပြပေထင်းသုံးဒုံးကြီး20လို့ယူဆပြီးမနေ့ကမနက်ဒေသစံတော်ချိန်8နာရီလောက်မှာအရှေ့ဘက်ကန်ဟိုရန်ကနေပင်လယ်ပြင်ဘက်ကိုပစ်ခတ်ခဲ့တာဖြစ်တယ်လို့နောက်ကိုရီးယားစစ်တပ်ကသတင်းထုတ်တွေကိုပြောပါတယ်။နောက်ကိုရီးယားအရှေ့ဘက်ကန်ဟိုရန်ဟမ်ဟုံးမြို့နာကပစ်ခတ်ခဲ့တာလို့ဆိုပေမဲ့အသေးစိတ်အချက်အလက်တော့မသိရသေးပါဘူး။ဒီသတင်းမှတ်ထဲမှာပေထင်းသုံးခရုစ်ဒုံးကြီး20စမ်းသပ်ပစ်ခတ်ပြီးနှစ်ရက်အတွင်းနောက်ထပ်မစ္စိုင်းဒုံးတွေပစ်ခတ်ခဲ့တာပါ။ဒီလိုစမ်းသပ်မှုတွေဟာနျူကလ িয়ার အရေးဆွေးနွေးပွဲတွေပြန်ဆောက်ဖို့တောင်းဆိုနေတဲ့အမေရိကန်ပြည်ထောင်စုနဲ့တောင်ကိုရီးယားနိုင်ငံကိုဖိအားပေးတာလို့မြင်ရပါတယ်။အမေရိကန်ပြည်ထောင်စုဂျပန်နဲ့ကိုရီးယားဆိုင်ရာဒုတိယလက်ထောက်နိုင်ငံရေးဝန်ကြီးမတ်လမ်ဘတ်ကတော့အမေရိကန်ပြည်ထောင်စုအနေနဲ့မြောက်ကိုရီးယားနဲ့ဘယ်မှမဆိုဘာအကြောင်းအရာပဲဖြစ်ဖြစ်ဆွေးနွေးနိုင်တဲ့အကြောင်းမဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးဌာန CSIS ရဲ့အွန်လိုင်းဆွေးနွေးပွဲတစ်ခုမှာပြောဆိုပါတယ်။မြောက်ကိုရီးယားဘက်ကနျူကလ িয়ার အစီအစဉ်ဆွလုပ်ဖို့ဆန္ဒရှိမယ်ဆိုရင်ကျိုးတင်သတ်မှတ်ချက်မထားပဲအလေးနက်ထားဆွေးနွေးမှာဖြစ်တယ်လို့ပြောဆိုထားပါတယ်ခင်ဗျာ။တောင်ကိုရီးယားနိုင်ငံမှာဒီနေ့တနေ့တဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်သူ 14,000 ကျော်ရှိခဲ့ပြီးတော့နေစဉ်ကူးစက်မှု3ရက်သက်တိုက်စံချိန်တင်တိုးလာတဲ့အကြောင်းတောင်ကိုရီးယားဆိုတာတောင်ဝန်ရှိသူတွေကပြောပါတယ်။ကူးစက်မြန်တဲ့ဗီဇမျိုးကွဲကိုရိုနာဗိုင်းရပ်စ်အိုမီခရွန်ကြောင့်နေစဉ်ကူးစက်သူအရေအတွက်တိတိကျကျတိုးလာနေတာပါ။
အသက်40ယောက်တွေကြာကူးစက်မှုပိုများလာနေတာဖြစ်ပြီးတော့တတိပိုင်းနေကြာမှာတော့ကူးစက်မှုရောကြလာတဲ့အပြင်ပြင်းပြင်းထန်ထန်ဖျားနာသူအရေအတွက်လည်းနည်းလာတယ်လို့တောင်ကိုရီးယားရဲ့ကူးစက်ရောဂါထိန်းချုပ်ရေးနဲ့ကာကွယ်ရေးဌာနကော်မရှင်နာမင်းကြီးချန်အွန်ချောင်းကပြောပါတယ်ကိုရိုနာဗိုင်းရပicူးစက်မှုတွေကိုအနီးကဆောင်ကြည့်နေတဲ့အမေရိကန်နိုင်ငံဂျွန်ဆော့ပကင်းတက္ကသိုလ်ရဲ့ဒီကနေ့နောက်ဆုံးသိရတော့ကမ္ဘာ့မှာကိုဗစ် -19 ရောဂါကူးစက်သူဦးရေဟာ362တန်းကျော်နဲ့သေဆုံးသူ5တန်းကျော်ရှိသွားပြီဖြစ်တယ်လို့ဖော်ပြထားပါတယ်ခင်ဗျာတရုတ်နိုင်ငံဘေကျင်းမြို့မှာရှေ့သတင်းပတ်ကြရင်စတင်တော့မယ့်ဆောင်းသည့်အိုလံပစ်ပြိုင်ပွဲကိုဝင်ရောက်ဆွတ်ဖတ်တာတွေမလုပ်ဖို့တရုတ်နိုင်ငံကအမေရိကန်ကိုသတိပေးလိုက်ပါတယ်တရုတ်နိုင်ငံရေးဝန်ကြီးဌာနကဒီနေ့ထုတ်ပြန်တဲ့ညင်ညာချက်မှာတော့တရုတ်နိုင်ငံရေးဝန်ကြီးဝမ်ယီနဲ့အမေရိကန်နိုင်ငံရေးဝန်ကြီးအန်တိုနီဘလင်ကန်တို့စကားပြောခဲ့ကြပြီးတော့အဲ့မှာတရုတ်နိုင်ငံရေးဝန်ကြီးဝမ်ယီကအခုချိန်မှာအရေးကြီးဆုံးဦးစားပေးလှုပ်ဆောင်ရမယ့်ကိစ္စကအမေရိကန်နေနဲ့ဘေကျင်းဆောင်းသည့်အိုလံပစ်ပြိုင်ပွဲမှာဝင်ရောက်ဆွတ်ဖတ်တာတွေကိုရပ်တန့်တင်တယ်လို့ပြောကြားခဲ့တယ်လို့ဆိုပါတယ်တရုတ်နိုင်ငံရဲ့လူခွေမှတ်တမ်းတွေကိုထောက်ပြပြီးဒီအားစားပြိုင်ပွဲကိုအမေရိကန်ဦးဆောင်ပြီးတော့တန်တမာရေးရသပိတ်မောက်ထားကြတာရှိပါတယ်အမေရိကန်အစိုးရနဲ့နောက်နိုင်ငံ၅နိုင်ငံကလွှတ်တော်အမတ်တွေဟာအထူးသဖြင့်တရုတ်နိုင်ငံရှင်ကျန်းပြည်နယ်ကလူနည်းစုဝီဂါမွတ်စလင်တွေပေါ်ဆက်ဆံနေတဲ့တရုတ်အစိုးရရဲ့မူဝါဒတွေဟာလူမျိုးတုံးသတ်ဖြတ်မှုဖြစ်တယ်ဆိုပြီးတော့ကြေညာထားပါတယ်ခင်ဗျာချက်တာရင်းညအထူးကြဆုံးသတင်းတွေကိုကိုဇော်ဝတ်လိုက်နဲ့ကိုရနိုင်တို့ပြောပြပေးကြတာပါအခုဆက်ပြီးတော့စိတ်ဝင်စားစရာအကောင်းဆုံးသတင်းပေးဖို့ချက်တွေကိုပြောပြပေးပါမယ်ပထမဆုံးကတော့စစ်ကောင်စီကျန်းဖက်မှုရဖို့နိုင်ငံတကာပြတ်ကွက်နေကြမှာမြမအကြက်တွေအဆုံးသက်ပြီးစစ်တပ်ရဲ့ကျန်းဖက်လို့ရတွေဟန်တာနိုင်ရင်မှာကုလသမဂ္ဂနဲ့နိုင်ငံတကာတိုင်ဝမ်ဘက်ကခိုင်မာပြတ်သားတဲ့ဆုံးဖြတ်ချက်တွေချမှတ်ဖို့ပြတ်ကွက်နေတယ်လို့မြမနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ကဒီနေ့သတင်းစာရှင်းလင်းပွဲမှာပြောလိုက်ပါတယ်အနာသိင်းခဲ့တဲ့တနှစ်အတွင်းပြည်သူတွေပေါ်စစ်တပ်ကရက်ဆက်ချမ်းကျုပ်တဲ့လောက်ရမျိုးစုံကျူးလွန်ခဲ့ပေမဲ့တုံ့ပြန်တွန်းလှန်တဲ့ဒီမိုကရေစီလှုပ်ရှားမှုကိုသာပိုပြီးအားကောင်းစေခဲ့တယ်လို့လည်းအွန်လိုင်းကလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းပြောသွားပါတယ်။ဦးသိန်းထိုင်ဦးကဆက်ပြောပြမှာပါ။စစ်တပ်ကအနာသိင်းခဲ့တဲ့တနှစ်တာအတွင်းမြန်မာနိုင်ငံမှာရက်သားတွေကိုပြစ်မှတ်ထားတိုက်ခိုက်မှု9600ကျော်ရှိခဲ့တဲ့အကြောင်းအထူးကြံပေးကောင်စီအဖွဲ့ဝင်တူဖြစ်တဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်ရေးအထူးကိုယ်စားလှယ်အောင်ရှာဟီလီကပြောဆိုသွားပါလေစီးရီးယားယီမင်ပါလက်စတိုင်းအီရန်နိုင်ငံတွေနဲ့နိုင်ချင်ပြီးအကြမ်းဖက်မှုတွေပိုဆိုးလာတဲ့အခြေအနေကိုသူကထောက်ပြသွားတာပါဒါကြောင့်လည်းနိုင်ငံတကာအတိုင်းဝိုင်းအနေနဲ့ဖြတ်သုံးချက်မဟာဗျူဟာကိုနှောင့်နှေးကြံ့ကြာမှုမရှိဘဲအမြန်ဆုံးအကောင်အထည်ဖော်ဖို့လိုနေပြီဆိုပြီးသူကပြောဆိုသွားပါလေ Cut the weapons, cut the cash, cut the impunity. Recently, စစ်တပ်လက်နက်တွေရမယ်လမ်းကိုဖြတ်တောက်ပိတ်ဆို့ရမယ်သူတို့ဝင်ဝင်ရမယ့်နီလန်းတွေကိုဖြတ်တောက်ပိတ်ဆို့ရပါမယ်။အရေးမယူဘဲလုခွင့်ပေးထားတာတွေကိုအဆုံးသတ်အောင်ဖြတ်ဖို့လိုပါတယ်။မကြသေးခင်ကပဲတိုးတက်တဲ့အကောင်းဘက်ဥတီတဲ့အဖြစ်ပျက်တွေကိုကျမတို့တွေ့ရပါတယ်။ Chevron နဲ့ Total ကုမ္ပဏီတွေကမြန်မာနိုင်ငံထဲကထွက်ဖို့ဆုံးဖြတ်ခဲ့တယ်။ Australia Woodside ရေနံကုမ္ပဏီကလည်းထွက်ခွာမယ်လို့ဒီကနေ့ပြောပါတယ်။မြန်မာစစ်တပ်နဲ့ဆက်နွယ်ပြီးတော့စီးပွားရေးလှုပ်ဆောင်နေသူတွေသတိထားမယ်ကိစ္စတွေကို American ပြည်ထောင်စုကအကြံပေးထားတဲ့သတိပေးချက်လည်းထုတ်ပြန်ထားပါတယ်။ဒီလိုစီးပွားရေးလုပ်ငန်းတွေကြောင့်ဒီမိုကရေစီရေးဖြစ်ပေါ်တိုးတက်မှုနဲ့ဥပဒေစိုးမိုးရေးကိုထိခိုက်စေပါတယ်။မြန်မာစစ်တပ်အာဏာရယူလာတနည်းပြတဲ့အချိန်ဒီမိုကရေစီရေးလှုပ်ရှားမှုနဲ့နိုင်ငံတကာအခင်းအကျင်းကိုအကောင်းဘက်ကဥတီတဲ့မျှော်လင့်ချက်နဲ့တိုးတက်မှုတွေရှိလာတာအဖြစ်ကြီးဖို့လိုပါတယ်ဆိုပြီးပြောသွားသူကတော့ FFM လို့သူကခေါ်တဲ့မြန်မာနိုင်ငံဆရာကုလသမဂ္ဂအချက်အလက်ရှာဖွေရေးမစ်ရှင်ဥက္ကဋ္ဌဟောင်းမာဇူကီဒရစ်မန်ဖြစ်ပါတယ် the first optimism of course is the legitimation of the junta ပထမဆုံးအကောင်းမြင်မျှော်လင့်လို့ရတဲ့အချက်ကတော့စစ်ကောင်စီရဲ့တရားဝင်မှုကိစ္စပါဒုတိယတစ်ချက်ကတော့ဒီတိုင်းပြည်ဟာအသစ်ပြန်လည်မွေးဖွားတဲ့ Federal ပြည်ထောင်စုစီဦးတည်တဲ့သမိုင်းဆိုင်ရာဖြစ်စဉ်တစ်ခုကိုရောက်လာတာပါသမိုင်းမှာနိုင်ငံတစ်ခုဒီလိုလမ်းကြောင်းပေါ်ကိုရောက်လာပြီဆိုရင်ဘယ်အရာကမှတားဆီးလို့မရပါဘူး။တိုင်းဒါလက်နက်ကိုင်အဖွဲ့အစည်းတွေအားလုံးကဒီကိစ္စမှာတပေါင်းတစည်းတည်းငါတို့နဲ့မဆိုင်ဘူးဆိုပြီးမနေကြတော့ဘဲနဲ့သူတို့ကိုသူတို့အနာဂတ်မြန်မာနိုင်ငံအသစ်မှာပါဝင်ရမယ့်သူတွေဆိုတာသတ်မှတ်လာကြပါတယ်။အရင်ကဝန်ကြီးချုပ်ဟောင်းလီကွမ်ယူပြောခဲ့တဲ့စစ်တပ်မရှိရင်မြန်မာနိုင်ငံပျက်စီးသွားမယ်လို့ပြောခဲ့ဘူးတာနဲ့တခြားစီဖြစ်လာပါတယ်။စစ်တပ်ရှိနေလို့မြန်မာနိုင်ငံပျက်စီးသွားနိုင်တဲ့အခြေအနေပါလက်ရှိအာဆီယံလက်ချောက်ဥက္ကဋ္ဌကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ရဲ့မြန်မာနိုင်ငံရဲ့ချင်းကပ်မှုတွေကဘုံသဘောတူညီချက်၅ချက်ချမှတ်ထားတဲ့အာဆီယံရဲ့လုပ်ငန်းစဉ်တွေကို
နောက်ကျောင်းပြန်လည်သွားစီတယ်လို့လဲမာဇူကီဒေါ်ရစ်ပန်ကထောက်ပြပါတယ်။အာဆီယံဘက်ကဒါကိုတက်မှတ်ဖို့ကြိုးစားနေတယ်လို့မြင်တဲ့အကြောင်းလဲသူကပြောဆိုသွားပါတယ်။မြန်မာနိုင်ငံအခြေပါကုလသမဂ္ဂလူကြိုရေးကောင်စီဘက်ကထိရောက်တဲ့လူဆောင်ချက်တွေချမှတ်ဖို့ပြက်ကွက်နေတဲ့အကြောင်းဝေဖန်ပြောသွားတဲ့သူကတော့2019ခုနှစ်တုန်းကကုလသမဂ္ဂအချက်အလက်စုံစမ်းရေးကော်မရှင်အဖွဲ့ဝင်ခရစ်စီတိုဒီဖြစ်ပါတယ်။မြန်မာစစ်ကောင်စီကဂျမ်းဖက်အဖွဲ့အစည်းတစ်ခုဖြစ်တဲ့ဆိုတာကိုသတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်။We don't throw around words like terrorism and terrorist organization. For us, these are not rhetorical. အကြံဖက်သမားတွေအကြံဖက်အဖွဲ့အစည်းဆိုတာတွေကိုကျွန်တော်တို့ကစကားလုံးတွေနဲ့ထင်ရမြင်ရပြောနေတာမဟုတ်ပါဘူး။ကျွန်တော်တို့ဟာတီးကြလွတ်လပ်တဲ့နိုင်ငံတကာကျွမ်းကျင်ပညာရှင်တွေဖြစ်ပါတယ်။ကျွန်တော်တို့ပြောဆိုချက်တွေဟာဥပဒေအရအခြေခံပြောဆိုတာပါ။စစ်ကောင်စီရဲ့လူရက်တွေကိုစစ်ဆေးပြီးမှကျွန်တော်တို့ကတတ်မှတ်တာပါ။အများပြည်သူကိုရွေချယ်ရှိရှိတစားကန်အဖြစ်အတုံးချတေကြီးထိခိုက်စေတဲ့အကြမ်းဖက်လူရက်တွေကိုနိုင်ငံကြီးရွေချက်နဲ့စီအုပ်ချုပ်ရေးကိုလက်ခံလာအောင်ချိန်ချောက်တဲ့အနေနဲ့ရရက်ဆက်ဆက်ကျူးလွန်နေတာတွေ့ရပါတယ်။မြန်မာစစ်တပ်ဘက်ကတော့ကုလသမဂ္ဂဘက်ကမြန်မာအရေးပြောဆိုချက်တွေဟာတစ်ဖက်သက်ပဲလိုက်တဲ့ညင်ညာချက်တွေဖြစ်တဲ့ဆိုပြီးတုံ့ပြန်ထားသလိုနိုင်ငံတကာရေနံကုမ္ပဏီကြီးတချို့တွက်ခွာသွားပြီးမဲ့မိဖက်အဖွဲ့အစည်းတွေနိုင်ငံတချို့နဲ့စီးပွားရေးဆက်လုပ်မယ်အကြောင်းပြောဆိုထားပါတယ်။တစ်ချိန်တည်းမှာမြန်မာစစ်တပ်ရဲ့ဝင်ငွေရနိုင်တဲ့နည်းလမ်းတွေကိုပိတ်ပင်ဖို့ဆိုရင်နိုင်ငံတကာအနေနဲ့သူသဖြင့်အမေရိကန်ပြည်ထောင်စုဗြိတိန်နဲ့ဥရောပအဖွဲ့ဝင်နိုင်ငံတွေကြားပုံသဘောတူညီတဲ့စစ်တပ်ရဲ့ရေနံနဲ့သဘောတူငွေကရတဲ့ဝင်ငွေတွေကိုပြစ်မှတ်ထားရေးယူမှုတွေချမှတ်ဖို့လိုအပ်နေပြီဆိုပြီးလူ့ခွင့်ရေးအဖွဲ့တွေကလည်းပြောဆိုနေပါတယ်ဒီလိုပြောဆိုနေကြချိန်တွေနဲ့အချိန်ကစစ်တပ်ကအာဏာရယူခဲ့တဲ့ဒီနှစ်ပြည့်ခါနီးအချိန်မှာနိုင်ငံတကာအတိုင်းဝိုင်းအနေနဲ့ပုံပြီးထိရောက်တဲ့ရေးယူမှုတွေလှုံ့ဆော်ဖို့အထူးအကြံပေးကောင်စီကတိုက်တွန်းချက်ထွက်ပေါ်လာတာဖြစ်ကြောင်းပါခင်ဗျာဥတိန်ထိုင်ကိုပြောပြခဲ့တာပါအခုဆက်ပြီးတော့ Federal Democracy ပြည်ရင်အတည်ပြုနိုင်တော့မယ်အကြောင်းပါမြန်မာနိုင်ငံမှာမျိုးသားညီညွတ်ရေးတိုင်းပင်ခံကောင်စီ NUCC ရဲ့ပထမဆုံးချိန်ပြည်သူညီလာခံကနေအစုအဖွဲ့အသီးသီးရဲ့သုံးသပ်ဆွေးနွေးသဘောတူညီမှုတွေနဲ့ Federal Democracy ပြည်ရင်ကိုအတည်ပြုကြတော့မှာလို့အမျိုးသားညီညွတ်ရေးဆိုရသမ္မတကပြောလိုက်ပါတယ်ဒီညီလာခံကနေအတည်ပြုမဲ့ Federal Democracy ပြည်ရင်ကိုဥပဒေနဲ့အညီပြဋ္ဌာန်းနိုင်ရေးရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့အနေနဲ့လွှတ်တော်ခေါ်ဆောင်ရွက်သွားမယ်လို့လည်းပြည်တော်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌကပြောပါတယ်ဒီမိုကရေစီအင်အားစုတွေနဲ့တော်လိုင်းအင်အားစုတွေကခေါင်းဆောင်တွေတက်ရောက်နေတဲ့ဒီညီလာခံအဖွဲ့ပထမနဲ့အသေးစိတ်ကိုအွန်လိုင်းကတက်သတင်းယူခဲ့တဲ့မဆုမွန်ပြပြပေးပါဦးခင်ဗျာ NUCC ကနေကမကထာပြုပြီးတော့ဇန်နဝါရီလ28ရက်နေ့ကနေဇန်နဝါရီလ29ရက်နေ့အထိ3ရက်တာကျင်းပမယ်ပြည်သူညီလာခံကနေ Federal Democracy ပြည်ရင်အတည်ပြုနိုင်ရေးNUG နဲ့ CRPH အပါအဝင်လွှတ်တော်ကိုယ်စားလှယ်တွေအစုအဖွဲ့အသီးသီးကတိုင်းရင်းသားခေါင်းဆောင်တွေနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တချို့ပါပါဝင်ဆွေးနွေးဆုံးဖြတ်ကြတော့မှာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီး NUG ရဲ့ယာယီသမ္မတဒူဝါလရှိလာကသူ့ရဲ့မိကွန်းထဲမှာအခုလိုပြောသားပါတယ်။ပြည်ထောင်စုကြီးရဲ့အဓိကအရင်ခံရေတောက်မြေပြဿနာတွေပြည်ပက္ခတွေကိုဖြေရှင်းနိုင်မဲ့ Federal Democracy ပြည်ထောင်စုကြီးတည်ဆောက်နိုင်ရေးအတွက်အရေးကြီးလာတဲ့ Federal Democracy ပြည်ညင်ကြီးကိုဒီနီလာခံမှာအတည်ပြုပြီးတမိုင်းမှတ်တိုင်ဆိုင်သူနိုင်တော့မှာဖြစ်ပါလေစစ်အာဏာရှင်စနစ်အပါဝင်အာဏာရှင်စနစ်မှန်သမျှပပျောက်ရေး2008ဖွဲ့စည်းပုံချေခံဥပဒေအပြည့်တ်ဖျက်သိမ်းရေး Federal Democracy ပြည်ထောင်စုတည်ဆောက်ရေးအယတပိတို့အစိုးရပေါ်ထွန်းရဲ့အစရှိတဲ့ရွေရွေချက်တွေနဲ့အတီးပြုတ်ပြတ်ထမ်းမဲ့ပဒိညင်ကြီးကຫນွေဦးတော်လာကြီးအတွက်ရှစ်ဆောင်လမ်းပြမိရှုသဆောင်ဖြစ်လာမှာဖြစ်ပါလေပြည်သူညီလာခံကနေအတီးပြုတ်လိုက်မဲ့ Federal Democracy ပဒိညင်ကိုဥပဒေနဲ့အညီပြထမ်းနိုင်ရေးရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်များအစုအဖွဲ့အနေနဲ့လွှတ်တော်ခေါ်ဆောင်ရွက်သွားမယ်လို့လဲ CRPH ဥက္ကဋ္ဌဦးအောင်ကြည်ညွန့်ကပြောပါတယ်Federal Democracy ပြည်ရင်မှာပါရှိတဲ့ပြည်တော်စုမျှော်ရည်ချက်နဲ့စံတန်ဘိုးများပြည့်ဝစေမယ်ပြည်တော်စုဘွားတိုင်းရင်သားအားလုံးနှစ်ရှည်လများမျှော်လင့်တောင်းတခဲ့ကြတဲ့ Federal Democracy ပြည်တော်စုကြီးတည်ဆောက်နိုင်ရေးအတွက်ဒီညီလာခံကြီးဟာခရတွတ်ချိန်တာလွတ်ချိန်ခရတွတ်ချင်းတာလွတ်ချင်းအခမ်းအနားအဖြစ်ရှုမြင်မိပါတယ်ခီးရှည်ကြီးကိုဆက်လက်ပြီးတော့ရှောက်လန်းကြရအောင်မှလည်းဖြစ်ပါတယ်အာတိကျိုးပန်းရအောင်မဲ့ဏိဒန်းလို့လည်း
ဆိုနေပါတယ်။ပြည်သူညီလာခံကိုဥဆောင်တက်ရောက်လာတဲ့တိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းများရဲ့ကိုစားကယီနီအမျိုးသားတိုးတက်ရေးပါတီ KNPP ရဲ့ဥက္ကဋ္ဌခူးရယ်ကဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်နိုင်ရေးအတူတကွလက်တွဲပူးပေါင်းပါဝင်ကြဖို့တိုက်တွန်းပြောဆိုသွားပါတယ်။ကျွန်တော်တို့ရဲ့တိုက်ပွဲဟာဒီမိုကရေစီအရေးမဟုတ်ပဲနဲ့အမျိုးသားတန်းတူရင်းနဲ့ကိုယ်ပိုင်ပြတ်ထန်းခွင့်ကိုအာမခံပေးနိုင်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုတက်လှမ်းချမယ်ဆိုပြီးတော့ကျွန်တော်တို့အတူတကွသဘောထပ်တူကြရင်းနဲ့ကျွန်တော်တို့အခုလိုအိမ်နဲ့အားနဲ့ကျွန်တော်တို့ပူပေါင်းပါဝင်ဆောင်ရွက်နေကြတဲ့အချိန်ကာလလည်းဖြစ်ပါတယ်အားလုံးတို့တွေတပ်ဘောရဲရှိတဲ့ Federal Democracy ပြည်ထောင်စုကိုကျွန်တော်တို့ဒီမှလမ်းမှနဲ့ကျွန်တော်တို့အမိုင်းကိုကျွန်တော်တို့ဖားပါဖန်တီးပြီးတော့ရေးသားမဲ့အချိန်ကာလလည်းဖြစ်ပါတယ်ဒီကနေ့ကနေစ3ရက်တာကျင်းပမယ့်ပြည်သူညီလာခံမှာ Federal Democracy ဗရင်းကြီးအတည်ပြုနိုင်ရေးကိစ္စရဲ့အပါအဝင်အမျိုးသားညီညွတ်ရေးအတိုင်းအမြန်ကကောင်စီတိုးချဲ့ဖွဲ့စည်းသွားမယ့်အခြေအနေမြန်မာနိုင်ငံမှာ Federal Democracy ပြည်ထောင်စုဖွဲ့စည်းနိုင်ရေးကြားကာလအစီအစဉ်တွေနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုထပ်လောင်းပြီးမှအတည်ပြုမဲ့လုပ်ငန်းစဉ်တွေပါဝင်ပါတယ်။ညီလာခံပြီးဆုံးသွားတဲ့နောက်မှာတော့ January 30ရက်နေ့မှာညီလာခံအတွင်းကပြားလက်တွေနဲ့ပတ်သက်ပြီး NUCC ကသတင်းစာရှင်းလင်းပွဲလုပ်မယ်လို့လည်းထုတ်ပြန်ထားပါတယ်။2022ခုနှစ်မတ်လ28ရက်နေ့မှာတော့အမျိုးသားညီညွတ်ရေးတိုင်ပင်ခံကောင်စီကနေ Federal Democracy ဗရင်းညင်ကိုရေးဆွဲခဲ့ပြီးတော့ April 16ရက်နေ့မှာအမျိုးသားညီညွတ်ရေးအစိုးရကိုဖွဲ့စည်းနိုင်ခဲ့တာဖြစ်ပါတယ် NUCC ကိုတော့လက်ရှိမှာအဖွဲ့အစည်း28ဖွဲ့ဖွဲ့စည်းထားပြီးဒီထဲမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့8ဖွဲ့ပါရှိပါတယ်လို့တာဝန်ရှိသူတွေကပြောထားပါတယ်ရှင်မဆင်မွန်ပြောပြခဲ့တာပါအခုဆက်ပြီးအတန်တိတ်တပိတ်ကိုစစ်ကောင်စီတားမြင်နေကြောင်းပါဆီယနာသိမ်းမှုတစ်နှစ်ပြည့်တဲ့ February 10ရက်နေ့အတန်တိတ်တပိတ်မှာမပါကြဖို့ရန်ကုန်နဲ့မန္တလေးတချို့နေရာတွေမှာစစ်ကောင်စီကသတိပေးနေပါတယ်အဲ့ဒီနေမှာဈေးဆိုင်တွေမဖွင့်ရင်အရေးယူမယ်ဆိုတာမျိုး online တွေနဲ့ live on နေတာပါအတန်တိတ်တပိတ်နှိုးစော်ထားသူတွေကတော့ဆရာနာသိမှုကိုဆန့်ကျင်သူတိုင်းကိုနီးကိုယ်နဲ့ပါဝင်နိုင်တယ်လို့ပြောပါတယ်ဒီအကြောင်းရန်ကုန်ကလာတဲ့တင်ကိုအလေးမှပြောပြပါမယ်ခင်ဗျာဖေဗရူလာ1ရက်နေ့ဆရာနာသိမှုတစ်နှစ်ပြည့်တဲ့နေ့မှာအာနာသိမှုဆန့်ကျင်တဲ့အတန်တိတ်တပိတ်မှာပါဝင်ကြဖို့ဆန္ဒပြသူတွေစီးယုံနေကြမှာပဲစစ်ကောင်စီဘက်ကလည်းအတန်တိတ်ဆန့်ကျင်မှုမှာပါဝင်သူတွေကိုအရေးယူမယ်လို့ရန်ကုန်နဲ့မန္တလေးကနေရာတချို့မှာကားနဲ့လှည့်ပြီးတတိပေးနေတာပါအဲ့ဒီနေ့မှာဈေးဆိုင်တွေအနေနဲ့ပုံမှန်ဆိုင်မဖွင့်ရင်လဲအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေအရပစ္စည်းတွေတိမ်မယ်လို့သတိပေးချိန်ချောင်းနေပါတယ်။မန္တလေးမြို့မှာဒီသတိပေးချက်တွေကိုစစ်ကောင်စီကလိုက်ကျင်ညာနေသလိုလက်ကမ်းစာဆောင်ဝေတာဓာတ်တိုင်တွေမှာစာကတ်တာတွေလုပ်နေပါတယ်။အတန်တိတ်တပိတ်မှာပါဝင်ကြဖို့နှိုးဆော်တဲ့သူတွေကိုဖမ်းဆီးတာတွေလည်းရှိနေတယ်လို့မန္တလေးတပိတ်အရာစုကကိုသူရအောင်က VOA ကိုပြောပါတယ်။လူလူကချိန်ချောက်တယ်ဟိုတတတကြွန်ကြာနိုင်နေမဲ့အခြေအနေမျိုးတွေနဲ့ဟောပြည်သူလူထုကိုဥပဒေတွေမျိုးစုံညီလာပေါင်းစုံနဲ့အလုပ်တွေပြီးကျွန်တော်တို့ဒီဆိုင်ကန်းနေဆိုရင်ကျွန်တော်ဆိုင်မပိတ်ဖို့ရအတွက်တော့လက်မှတ်တွေထိုးခိုင်းတယ်နော်ပြီးပြည်သူလူထုတွေမှာလည်းဒီတင်းအချက်လက်အမားတွေဒီ silent strike မှာမပါဝင်ပေးဖို့ဒီတောက်လျှောက်ပေါ့နော်ကျွန်တော်စခေါ်တဲ့နေ့ကနေစပြီးဒီနေ့ဒီမန္တလေးမြို့မှာကားတွေနဲ့လှည့်ပြီးတော့ကျွန်တော်တို့ already ဟိုစိုက်ပွားမျိုးပုံစံမျိုးလေးခင်းနေပြဆာရွက်ဒီလမ်းပေါ်မှာကတ်တယ်တကယ်သူတို့ရထုံးစံတိုင်းနေပေါ့ဒါကတော့ရုံမှဟိုပေါင်းတရဘူဆောင်တိုင်းစစ်ကောင်စီကသူတို့ရတုံးနိုင်နေနီးတတိယဒီတနည်းပဲရှိအဲကျွန်တော်တို့ဒီသူတို့ကြောက်သွားအောင်လို့မျိုးချင်းချောက်တဲ့ဆိုင်စတိုင်စတိုင်တွေ့ရပါခင်ဗျလက်ရှိတော့ကျွန်တော်မန္တလေးမြို့ပါကျန်တဲ့နေရာတွေပဲဒီတီမှာဟိုဆိုင် JP တဲ့ဆိုင်နေတွေ့ရတယ် JP ရုံနေမဟုတ်ဘူးပေါ့သူတို့အနေနဲ့အော်ဆိုင်ဒီမှာဝိစီဝါလေးတွေးလို့ဆိုပြီးတော့ဟိုညင်ပန်းနှိမ့်ဆက်ရတာမျိုးလေကျွန်တော်မြင်မြင်အခြေအနေတည်းကြီးအောင်ကျွန်တော်အနေနဲ့တွေးရပါတယ်ခင်ဗျအတန်တိတ်သပိတ်မှာပါဝင်ရင်ထောင်ဒဏ်တွေချနိုင်တဲ့ပုံမှန်တွေတက်ပြီးအရေးယူမယ်လို့စစ်ကောင်စီဘက်ကတတိပေးနေတာမို့ပြည်သူတွေအနေနဲ့ကိုနီးကိုဟန်နဲ့အတန်တိတ်သပိတ်ကိုပါဝင်လို့ရတယ်လို့ရန်ကုန်သပိတ်ဦးဆောင်သူတဦးကပြောပါတယ်ဆက်နေတဲ့အချိန်ကဆယ်နှစ်ရက်နေလေးနိုင်ပြီတော့ကျွန်တော်တက်မှတ်ထားတာ哦အဲ့တော့ထားပါတော့ဗျဆယ်နှစ်ရက်နေလေးနိုင်ဆိုရင်ကျွန်တော်တို့ကအဲ့ဒီမှာဟိုလူတော်များများရုံးတက်ရတာ9 to 5ဆိုတော့ကျွန်တော်တို့ရုံးသွားရုံးသိနေတာလည်းလွတ်တယ်ဗျာဒီလားအဲ့တော့9နိုင်မထိုးခင်ရုံးသွားမဲ့လူကပုံမှန်တိုင်းရှိပြီးသားပဲအဲ့တော့10နိုင်ထိုးကျွန်တော်ဆန်းနေဆက်လုပ်တဲ့အချိန်မှာတို့ကအလုပ်ဝင်နေရောက်နေပြီအဲ4နိုင်ဆိုပြီးသွားတဲ့အချိန်တွေနဲ့တို့ကအလုပ်ခွင်ထဲမှာလည်းရှိပြီးရဲ9နိုင်မှာရုံးသိနေအဲ့လိုအချိန်မှာလည်းလူတို့ကလမ်းမောင်းပြန်တက်လာနိုင်တဲ့မျိုးရှိရဲ့အဲ့တော့အလုပ်သွားမဲ့ကြတယ်အလုပ်ကိုပုံမှန်သွားရုံနဲ့အဲဆိုင်ကြီးဖွင့်လာတဲ့လူတွေဒါပြီးတော့ကျွန်တော်ဆိုင်ရှင်နေနေနဲ့ဆိုင်တော်မှာပြင်နေဖွင့်လာလိုက်10နိုင်နဲ့4နိုင်ဆိုရင်ဟိုလာဝယ်မဲ့လူမရှိတော့တို့တိနေတော့ချစ်အဲ့လိုပုံစံမျိုးကတော့ဘေးကင်းလို့လို့ကျွန်တော်ထင်တယ်ဒါပေမဲ့တပတ်ကရန်လူတွေဘာမှမတက်နိုင်ဘူးဟိုတေးကြတာတို့ဘာမှမတက်နိုင်ဘူး
စစ်ကောင်စီကဆိုင်တွေမပိတ်ဖို့နဲ့ပိတ်ရင်နိုင်ငံဘက်နာအဖြစ်ချိတ်ပိတ်တင်ဆဲတာတွေလုပ်မယ်ဆိုတာကြောင့်တချို့ဆိုင်တွေကတော့မဖြစ်မနေအခြေအနေကြောင့်ဖွင့်ထားရမယ်လို့တင်မော်ဒီထောင်ပိုင်ရှင်တူကခုလိုပြောပါတယ်။ကျွန်တော်တို့ကကလေးတွေလည်းရှိတော့လေဒီဘဝလေးတစ်ပတ်လောက်ဆိုတော့ဟိုတိုင်းကဖွင့်ပြလိုက်မယ်အဲဒါကျွန်တော်တို့ကတော့လူလဲထွက်လာတာမဟုတ်ဘူးလေတိုင်းကတော့အပွင့်လေ
ကျွန်တော်တို့ကအကြံဖတ်မှုတိုက်ဖြည့်ရေးဥပဒေပုံမှာ50နှစ်ကာကြီးကထောင်ဒဏ်10နှစ်နိုင်ငံတော်အကြီးညိုပြောင်းလှုပ်ဆောင်မှု54ကြီးပုံမှာ130ကာကြီးကထောင်ဒဏ်2နှစ်ဆက်ထိ တက်မတော်အကြီးညိုပြောင်းလှုပ်ဆောင်မှုငါးရငါးကာကြီးအလက်ထရောနစ်ဆက်သွယ်ဆောင်ရွက်ရေးဥပဒေပုံမှာ32ကာကြီးတို့ကတော့ထောင်3နှစ်ထိချမှတ်နိုင်ပါတယ်။ဆရာနာရှင်စန့်ကျင်တဲ့အတန်တိတ်တပိတ်ကို2027ခုနှစ်မတ်လနဲ့ဒီဇင်ဘာလတွေတုန်းကတော့ပြုလုပ်ခဲ့တာမှာမြန်မာနိုင်ငံတနိုင်ငံလုံးအနှက်အများစုပါဝင်ခဲ့ကြပြီးတပိတ်မှောက်နေချိန်မှာလှုပ်ရှားသွားလာမှုတွေအလုံးရပ်ဆိုင်ခဲ့ပါတယ်။အ
အတန်တိတ်တပိတ် silent strike လုပ်ကြဖို့ စစ်အာဏာရှင်ဆန့်ကျင်သူတွေစီစဉ်နေကြတဲ့တချိန်ထဲမှာစစ်တပ်ထောက်ခံသူတချို့ကတော့စစ်ကောင်စီထောက်ခံပွဲတွေလုပ်မယ်လို့ကြေညာထားကြပါတယ်။ရန်ကုန်မြို့မှာဆိုရင်ရန်ကုန်မြို့တော်ခမ်းမနဲ့မဟာဗန္ဓုလပန်းချံရှိမှာလူအင်အား120ကိုရောက်နဲ့စစ်တပ်ထောက်ခံပွဲလုပ်မယ်လို့အဖွဲ့တခုကကြေညာထားပါတယ်ရှင်။အလေးမှာပြောပြခဲ့တာပါ။အခုတော့လွိုက်ကော်ကရွာတွေမှာဒီလာတဲ့လူသေးလောက် 20အထိတွေ့ရကြောင်းပါခရီးပြည်နယ်လွိုက်ကော်မြို့ပန်းကန်ရပ်ကွက်နယ်ရေရွကြီးရွာတို့မှာလူသေးလောက်90အထိတွေ့ရကြောင်းပါခရီးပြည်နယ်လွိုက်ကော်မြို့ပန်းကန်ရပ်ကွက်နယ်ရေရွကြီးရွာတို့မှာလူသေးလောက်90အထိတွေ့ရကြောင်းပါခရီးပြည်နယ်လွိုက်ကော်မြို့ပန်းကန်ရပ်ကွက်နယ်ရေရွကြီးရွာတို့မှာလူသေးလောက်90အထိတွေ့ရကြောင်းပါခရီးပြည်နယ်လွိုက်ကော်မြို့ပန်းကန်ရပ်ကွက်နယ်ရေရွကြီးရွာတို့မှာလူသေးလောက်90အထိတွေ
ပွဲတွေဆက်ဖြစ်နေပါတယ်ဒီကြောင့်ရန်ကုန်လာတဲ့တဲ့တင်ကိုမခင်ဖြူတွေပြောပြပါမယ်ခင်ဗျာဇန်နဝါရီလ3ပိုင်းကလေးကစစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူကာကွယ်ရေးအဖွဲ့တွေပြင်းပြင်းထန်ထန်တိုက်ပွဲဖြစ်နေတဲ့လွယ်ကော်မြို့တဝိုင်းလူလောင်ကိုလောင်ထပ်မံတွေ့ရှိရတယ်လို့အဲ့ဒီဘက်မှာပရာဟိတလုပ်ပေးနေတဲ့လူမှုကွန်ရက်အသင်းက VOA ကိုပြောပါရယ်လွယ်ကော်မျိုးပေါ်ကပန်ကန်းရက်ကွက်မှာလူသေးလောင်း3လောင်းနဲ့လွယ်ကော်မျိုးနယ်မဝေးတဲ့ရေယိုကြီးရွာကအင်နာချင်းတစ်ခုမှာအလောင်း6လောင်းတွေ့ရှိတာလို့အခုလို့ပြောပါရယ်ရေယိုလေးတွေ့ရတော့6လောင်းပေါ့အဲ့နမဆိုဗမာအဲ့လိုမျိုးအင်နာချင်းတဲ့မှာပေါ့ဒီတရင်တော့ဖတ်ရှိတဲ့အနေထားကတော့နောက်ထပ်အခုဒလော့ဆယ်ပန်ကန်းတဲ့မှာပေါ့နော်ပန်ကန်းတဲ့မှာတော့မတူတူပါဘူးဒလော့ဆယ်က3လောင်းတွေ့ရှိလာသေးတယ်ပေါ့နော်ဒီနေ့ကြိုးပြီးတာက6လောင်းပြီးတော့အခု10လောင်းတွေ့ပြီးတယ်ပေါ့ဒီနေ့ဒလော့ဆယ်တော့9လောင်းပေါ့ဗျာအခုဇန်နဝါရီလအတွင်းမှာပဲသူတို့အသင်းကကူညီတယ်ပေးရတဲ့အလောင်းပေါင်းစုစုပေါင်း20ကျော်ရှိသွားပြီလို့ပြောပါတယ်သိဆုံးသူတွေဘယ်လိုအခြေအနေမျိုးနဲ့သိဆုံးခဲ့တာဆိုတာကိုတော့သူတို့အနေနဲ့မခံမှန်းတတ်ဘူးလို့လည်းပြောပါတယ်ပေါင်းလိုက်မှတော့အကုန်လုံးတော့22လောင်းပေါ့ဒီနေရာဆိုအရင်ကတော့အခုမှဖြစ်တဲ့ဥစ္စာတွေတော့မဟုတ်ဘူးကွာနည်းနည်းတော့ရုပ်တွေပြက်နေပြီပေါ့အရင်ရက်တွေတော့ဖြစ်ထားတဲ့ဟာတွေပေါ့ဒီမှာကျွန်တော်တို့ကကျွန်တော်ပုံမှန်ဒရင်တက်လာတဲ့အနေနဲ့မှမဟုတ်ဘူးဒီမှာကျွန်တော်တို့ဘုံအကြောင်းကြားတဲ့အခြေအနေမှာကျွန်တော်သတ်တယ်ရတာဟုတ်လွယ်ကော်မျိုးပန်ကန်းရက်ကွက်မှာဇန်နဝါရီလစံတဲ့ကတိုက်ပွဲပြင်းထန်ခဲ့တယ်လို့မြို့နယ်မဝေးတဲ့ရေယိုကြီးရွာမှာလည်းစစ်ကောင်စီတပ်တွေဝင်ရောက်လို့ဒေသခံတွေဘေးလွရာထွက်ပြေးတိမ်းရှောင်ခဲ့ကြပါတယ်။မိုင်းလုံးရက်ကွက်မှာတိုက်ပွဲတွေကတော့ကြာသပတေးနေ့အထိဆက်ရှိနေပါတယ်။ကြာသပတေးနေ့မနက်10နာရီလောက်ကမုံပြကန်အနီးတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေကိုဒီမော့ဆိုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တွေကသွားတိုက်ရာကပြစ်ခတ်တိုက်ခတ်မှုတွေဖြစ်ခဲ့တယ်လို့ဒီမော့ဆိုပြည်သူ့ကာကွယ်ရေးအဖွဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။ဒါကမြန်မာနိုင်ငံဆိုရှယ်အော်ဖ်ရဲ့ဒီမိုကရေစီနံပါတ်7တက်ခွဲလို့မဟုတ်ဘူးကျွန်တော်တို့ဒီဟိုနည်းနည်းလေးပဲပျောက်ကြနေတဲ့ဝင်ရှိတယ်လေအမှန်ခဏလေးပါပဲဒီမိုကရေစီနံပါတ်တို့စခန်းလက်ဆတ်တဲ့ဘောမှာရှိတယ်ဒီတို့အမှန်အင်အားလည်းရှိထားတော့နော်အဲ့တော့ကျွန်တော်တို့ဒီအင်အားများတုံးလဲအချိန်မပြေဘူးအမှန်ကိုင်းပြင်းဆိုတော့လေကိုင်းပြင်းခဲ့မှလေကျွန်တော်တို့လေဘုံနဲ့ကျဲခါမှလည်းသိရင်ရတယ်ဒါကြောင့်လို့ကျွန်တော်တို့အင်အားများမတုံးမနဲ့ကျွန်တော်တို့အင်အားအနည်းငယ်နဲ့တက်သွားပြီးတော့ပျောက်ကြတော့ဝင်ပြလိုက်တယ်ဘောနော်ကရပြည်နယ်ကတိုက်ပွဲတွေဖြစ်တဲ့နေရာတွေမှာစစ်ကောင်စီကလေကြောင်းကနေပါတိုက်ခိုက်တဲ့အတွက်စစ်ပြေးဒုက္ခသည်တွေသေဆုံးတာလည်းရှိခဲ့ပါတယ်။တိုက်ပွဲတွေရပ်နေတဲ့အချိန်မှာလည်းအရက်သားတွေရှိရာဘက်ကစစ်တပ်ကလက်နက်ကြီးတွေနဲ့မကြမကြာပစ်ခတ်6လက်နာမျိုးလုပ်တဲ့အတွက်စစ်ပြေးဒုက္ခသည်တွေနေရာပြောင်းခိုလုံနေကြပါတယ်ရှင်။မကင်စီတွေပြောပြခဲ့တာပါ။ကျတာရင်းညရဲ့သတင်းပေးပို့ချက်တွေကတော့ဒီလောက်ပါပဲ။VOA မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOA Burmese app ကို download လုပ်ရယူနိုင်ပါတယ်။ Android address ဆိုရင် Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ်။ VOA Burmese app မှာ
VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ် VOA American သတင်းချက်သားရင်းညသတင်းတွေကိုဆက်ပြောပြနေပါတယ်မကြာခင်ထုတ်လွှင့်ပေးမယ့်ဒုတိယပိုင်းနိုင်ဝက်မှာတော့ချက်သားပရင်းညတိုင်းပြောပြနေကြပတ်စဉ်ကဏ္ဍတွေကအရင်ဆုံးဥရောပခရမြန်မာရေးတုံသက်ချက်နောက်ကျွန်တော်တင်ပြတဲ့ဂျမိုင်းကဏ္ဍနဲ့လက်ဆက်တိုင်းသားတွေပြပို့တဲ့တိုင်းသားသတင်းလွှာပတ်စဉ်ကဏ္ဍတွေကိုနားဆင်ရဖို့ရှိပါတယ်အခုအရင်ဆုံးတော့ဥရောပခရမြန်မာရေးတုံသက်ချက်ပါစကိုင်းတိုင်းကပြည်သူခန့်စစ်မှာချင်းရွှေမြကြောင်တွင်တိုက်ပွဲတွေပါဝင်တဲ့အထိကျယ်ပြန့်လာပုံကိုဥရောပခင်ကကိုညာဝေအောင်နဲ့အတူတင်ပြထားပါတယ်ခင်ဗျာစကိုင်းတိုင်းရဲ့ပင်မရေကြောင်းဖြစ်တဲ့ချင်းတွင်းမြစ်ဟာမိုင်950ကျော်ကြာပြီးမြောက်ကတောင်ဝင်ကိုထိခင်းပါလေ။မြင်းကြံအနီးမှာအေယာဝတီမြစ်နဲ့ထိတွေ့တာမို့တည်ယူပို့ဆောင်ရေးမှာချင်းတွင်းမြစ်ဟာအရေးပါနေစေဖြစ်ပါလေ။2000ကမုံရွာမှာချင်းတွင်းတရားကိုဖွင့်လှစ်နိုင်တာမို့အနောက်ချင်းတွင်းဒေသနဲ့ကူးတန်းရောင်းဝယ်ရေးအားကောင်းလာပါလေ။ကလေးဝဟုံးမလေးနဲ့ခန်းတီမှာလည်းမြစ်ကူးတရားတွေတည်ဆောက်ထားတာကြောင့်ချင်းတွင်းမြစ်နောက်ဖက်ကမ်းခြေကုန်းလန်းသွားလာရေးလေလွယ်ကူလာပါလေဒီလမ်းမှာဒေသခံပြည်သူစီရဲ့ခုခံစစ်စတယ်လို့ပြောနိုင်ပါတယ်ရင်းမပင်နဲ့ကဏီမြို့နယ်ကရွာတွေကို AP လက်ကမ်းကစပြီးစစ်ကောင်စီတပ်ကပြစ်မှတ်ထားတိုက်ခိုက်နေလို့ဒေသခံတွေတောင်းချီပြီးထွက်ပြေးတိတ်ဆောင်နေရကြောင်းမြန်မာနောက်သတင်းဌာနက AP 23ရက်နေ့ကသတင်းပေးပို့ပါတယ်ရှင်းအနာရှင်စန့်ကြီးစိတ်သက်ပြင်းထန်တဲ့ဒေတာတွေဖြစ်လို့စစ်ကောင်စီကနေမည်စိုးမိုးနိုင်အောင်ပြကျင်တာလို့ဒေတာကံတွေကဆိုပါတယ်။ယူတဲ့ရွာထဲမှာတက်ဆွဲတဲ့စစ်ကောင်စီတပ်ကိုစစ်ကောင်စီပြေးနိုင်မဲ့မုံရွာကလေးဝကားလမ်းဟာဒေတာက PDF နဲ့စစ်ကောင်စီတပ်မကြာခဏတိုက်ပွဲဖြစ်ပြီးချုပ်ကင်မှုပြင်ဆိုင်တဲ့နေရာဖြစ်လာပါတယ်။စကိုင်းတိုင်းမြောက်ဖက်စွန်းဒေတာဖြစ်တဲ့ခန်တီဟိုမလင်းစတဲ့မြို့နယ်တွေကကျောက်စိမ်းကျွန်းတင်နဲ့အခြားအဖိုးတန်တယံဇာတာတွေကိုဥပဒေမဲ့တည်ယူပို့ဆောင်ရမှာချင်းတွင်းမြစ်ကိုသုံးသလိုစစ်ကောင်စီတပ်ရဲ့လက်နက်ခဲယံထောက်ပို့ပစ္စည်းနဲ့ရိတ်ခါပို့ဆောင်ရမှာလည်းသုံးရပါတယ်။ဒါဟုတည်တဲ့ဒေသခံ PDF တပ်ဖွဲ့တွေဟာမြစ်ကြောင်းတစ်လျှောက်မှာစစ်ကောင်စီရဲရင်တွေကိုခြုံခိုးတိုက်ခိုက်ကြပါတယ်။ဒီဇင်ဘာအစောပိုင်းကစုံစင်းလာတဲ့စစ်ကောင်စီရဲရင်စက်တစင်းကိုဒေသခံ PDF တွေကဝိုင်းတိုက်ကြသလိုစီရင်တွေကလည်းလက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်တာမို့ဒေသခံအများအပြားရွာကထွက်ပြေးတင်းရှောင်ရပါတယ်။ရေရင်နဲ့လိုက်ပါလာတဲ့စစ်သားတွေဟာမြေကမ်းနေပြည်ရွာတွေကိုအများဆုံးပစ်တာကြောင့်ရှောင်ပြေးသူတွေများပြားလာပါတယ်။လက်နက်အင်အားမကောင်းတဲ့ဒေသခံ PDF တွေရဲ့တိုက်ခိုက်မှုကြောင့်စစ်ကောင်စီရေရင်တွေဟာခန်းတီးကမုံရွာကိုစုံစင်းတာနရကျော်ကြာသွားတယ်လို့မြန်မာနောက်ကဆိုပါတယ်။ရည်ရည်မှာလုံခြုံရေးအတွက်လိုက်ပါလာတဲ့စစ်ကောင်စီတပ်သားတွေကလည်းခရီးစဉ်တစ်လျှောက်မှာကံပေးချေးရွာအများအပြားကိုဒုက္ခပေးခဲ့တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ခြေကုပ်ယူထားတဲ့ဒေသဆိုရင်ကုန်းချောင်းရောရေချောင်းရောတိုက်ပွဲပြင်းထန်ပါတယ်စစ်ရရင်တန်းမုံရွာရောက်တော့ပါလာတဲ့ပစ္စည်းတွေကိုကုန်းတင်ကားပေါ်တင်ပြီးမန္တလေးကိုပို့ပေးကြောင်းသိရပါတယ်မုံရွာမန္တလေးကားလမ်းကတိုက်ပွဲအခြေအနေကိုတော့မသိရသေးပါဘူးချင်းတွင်းမြစ်တမ်းမှာစစ်တပ်ပိုင်းရွှေချိုးဖြူစီတင်းမောနဲ့ VOC တင်းမောကိုမြောင်မြို့နယ် PDF ကဒီဇင်ဘာ3ရက်နေ့ကဖမ်းဆီးထိန်းသိမ်းလိုက်တယ်လို့ဒီဇင်ဘာလ4ရက်နေ့ထုတ် RFA သတင်းမှာဖော်ပြပါတယ်ချင်းတွင်းမြစ်တဲကတိုက်ပွဲတွေမှာဒေသလုံးရေမြုံမိုင်းတွေကိုဒီဇင်ဘာ12ရက်နေ့ကစာပြီးသုံးနေကြောင်းကနီ PDF ကကြေညာတာကိုဒီဇင်ဘာ13ရက်နေ့ထုတ် BBC သတင်းမှာဖော်ပြပါတယ်ကဏီမြို့နယ်မဲတင်ရွာနီးမှာစစ်ကောင်စီရင်ရင်တစဉ်ရေမြုပ်မိုင်းထီသွားလို့နင်းမြုပ်သွားကြောင်းမင်းကင်း PDF က BBC ကိုအတည်ပြုပြောပါတယ်ရေမြုပ်မိုင်းကိုအဝေးရင်းစနစ်နဲ့ဖောက်ခွဲတဲ့အမျိုးအစားဖြစ်ပါတယ်ရေစကြိုပျောက်ကြားနဲ့မြင်းကြံပျောက်ကြားနှစ်ဖွဲ့ပေါင်းပြီးရေမြုပ်မိုင်းစမ်းသပ်ထုတ်လုပ်တာအောင်မြင်ကြောင်းဒီဇင်ဘာ9ရက်နေ့ကလေးကကြေညာထားပါတယ်မင်းကင်းနဲ့ကဏီဒေသမှာမြစ်ကြောင်းသွားလာမှုမလုပ်ဖို့ကိုလည်းဒေသခံ PDF တွေကတတိပေးထားပါတယ်ချင်းတွင်းမြစ်ထဲမှာသွာလာနေတဲ့စစ်ရဲရင်တွေကိုတိုက်ခိုက်တဲ့အပြင်မုံရွာကနီးမင်းကြီးကလေးဝကာလာမှာသွာလာတဲ့ရှစ်ကောင်စီတပ်တွေကိုလည်းဒေသခံ PDF ကတိုက်ခိုက်ကြောင်းသိရပါလေ။အရာဝတီမြစ်ကြောင်းအတိုင်းဆန်တက်လာတဲ့ရှစ်ကောင်စီတင်းမောနှစီကိုထိကျိုင်နယ်ကစပြီးဒေသခံ PDF တွေကတိုက်ခိုက်ကြောင်း
Mandalay Free Press ပြင်ပါပေါ်ပြပါလေကစားမျိုးနားရောက်တော့ KIA ကချင်းတပ်ဖွဲ့နဲ့မျိုးလာ PDF ကထပ်မံတိုက်ခိုက်ပြန်တဲ့အတွေ့ထိခိုက်ပျက်စီးမှုတွေရှိတယ်လို့ဆိုပါတယ်တင်းမောပြက်မှလိုက်ပါလာတဲ့စစ်ကောင်စီတပ်သားကိုပယ်ယူတဲ့မော်တော်၃စီးကိုမျိုးလာ PDF ကဆက်လက်တိုက်ခိုက်တဲ့အတွေ့မော်တော်ဘုတ်တစ်စီးမြင့်မြုပ်ပြီးစစ်ကောင်စီတပ်သားအများအပြားပြေဆုံးကြောင်းသိရပါတယ်ကုန်းကြောင်တိုက်ပွဲတွေအပြင်ရေကြောင်တိုက်ပွဲပါထပ်တိုးလာတာမူစစ်နယ်မြေကျေပြန့်လာပါလေစစ်ကောင်စီဟာလေတပ်အင်အားကိုတိုက်ပွဲတိုင်းမှာလိုလိုအသုံးပြုနေတာကြောင့်ရွာမိရှုခါရမှုထွက်ပြေးတိတ်ဆောင်မှုနဲ့ပြည်ကြီးပျက်စီးမှုတွေလည်းများပြားလာတာတွေ့ရပါတယ်ခင်ဗျာရှင်တွေမြစ်ထဲရေချောင်းတိုက်ခိုက်မှုတွေပါပိုပြီးပြင်းထန်လာတဲ့ဥအောင်ခင်ရဲ့မြမရေသုံးသက်ချက်စီစဉ်ကိုနားဆင်ခဲ့ကြရတာပါ VO American တန်ကနေမြမဘာသာရေဒီယိုနဲ့ရုပ်သံအစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေလိုင်းတိုမီတာ19.2532တို့အပြင်လိုင်းလက်မီတာ190ကနေဆက်လက်တိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်အခုတော့အပတ်စဉ်ကဏ္ဍတွေကိုဆက်ပြီးတော့တင်ဆက်နေရမှာနေဆက်ကသတင်းတောက်တွေပေးပို့ထားတဲ့တိုင်းရင်းဒေသသတင်းလွှာမတိုင်ခင်အပတ်စဉ်ကျန်းမာရေးကဏ္ဍကိုပြောပြပါမယ်။ဒီတစ်ပတ်ကျန်းမာရေးကဏ္ဍမှာအိုမီခရွန်မျိုးကွက်သစ်ကူးစက်မမြင်အောင်ပြင်ဆင်ရေးပြောပြထားပါတယ်။မြန်မာနိုင်ငံမှာကိုဗစ် -19 မျိုးကွက်သစ်တွေ့တာရက်တစ်ပတ်၄ပတ်ကျော်လာချိန်မှာနိုင်ငံတကာအတွေ့အကြုံတွေအရပိုးထွေအရန်မများလာအောင်ပြင်ဆင်ဖို့လိုပြီးလို့ကျန်းမာရေးပညာရှင်တွေကသတိပေးနေပါတယ်။ဒီအကြောင်းနယူးယောက်မြို့ Wake of Heights စေယုံကညွှန်ကြားရေးမှုနဲ့မြန်မာနိုင်ငံကကိုဗစ်လူနာတွေကိုလည်းဖုန်းကတဆင့်ကူညီကူသပေးနေတဲ့ကူးစက်ရောဂါအထူးကဒေါက်တာဇီယာသက်ကိုကျွန်တော်ဝင်းမင်းကမေးထားပါဗျာ။ Okay ဒေါက်တာဇီယာသက်ခင်ဗျာကျွန်တော်တို့မြန်မာနိုင်ငံမှာဒီ Omicron ကိုဗစ်မျိုးကွဲသစ်ပေါ့နော်ကူးစက်မြန်တာစတွေ့ပြီးတော့ဒီသတင်းပတ်အနည်းငယ်ကြာလာတဲ့အချိန်မှာနိုင်ငံတကာအတွေ့အကြုံတွေအရာအခုလက်ရှိအနေထားမှာပေါ့နော်အဓိကဘာကနေဒီကစပြီးတော့ရှင်းပြခြင်းလဲဆရာကြီးပထမအရေးကြီးဆုံးတစ်ချက်ကလေကျွန်တော်ဒီမှာနိုဝင်ဘာလကုန်တော့မှာစပြီးတော့တည်ထားမိကြတယ်တကယ်တမ်းတော့လက်တွေ့ဖြစ်လာတာဒီဇင်ဘာလဒုတိယပတ်လောက်မှာစပြီးတော့ case ဖြစ်လာတယ်တကယ်တက်လာတာတော့ဒီဇင်ဘာ18ရက်နေ့19ရက်နေ့လောက်မှာစပြီးတော့ဖြစ်လာတယ်ပေါ့နော်ပြီးသွားတဲ့ခါမှာစတိုက်တက်လာတယ်အခုစပြီးတော့ကျွန်တော်တို့က top ကိုရောက်ပြီးတော့ပြန်ကျလာတယ်ပေါ့ဒီ February mid second week လောက်မှာဆိုတော့ကျွန်တော်တို့ bottom down လောက်ကိုကျွန်တော်တို့ suppress လုပ်နိုင်ပြီလို့ကျွန်တော်တို့တွတ်တယ်ပေါ့နော်ဆိုတော့ဒီလိုပဲရှင်းကြည့်လိုက်လို့ရှိရင်တော့ဒီ South Africa မှာဖြစ်သွားတဲ့10ပတ်အချိန်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့တွတ်တာပေါ့က6ပတ်နဲ့10ပတ်လောက်ကြာနိုင်နေပေါ့ဗျာဟိုနှစ်ပတ်လောက်ပြီမှာတော့ပြီးတာတက်မယ်ဆိုတော့သူကြည့်ရတဲ့အပုံစံကိုပြောတာပေါ့နော်ဥပမာနိုင်ငံမှာပြရလိုက်နိုင်တဲ့ data အနေထားရဒီလောက်တော့အများကြီးတော့မစစ်နိုင်နေတော့ကျွန်တော်တို့ပြောရတော့နည်းနည်းလေးတော့ခက်တယ်ဒါပေမဲ့လည်းရတဲ့အနေထားကိုကြည့်လိုက်လို့ရှိရင်နံပါတ်လေးရစတက်လာတော့ဟိုမကြလာတော့ဘူးရာကနန်းနေ100ကနန်း200ကနန်းလောက်တိရှိလာပြီကျွန်တော်ဒီမှာဆိုရင်တနေ့တနေ့ကို1000ကနန်းချီတိဒါကျွန်တော်စံတလေးတခုမှာ positive ဖြစ်တဲ့ဟာတွေပါလာတယ်အဲ့လိုအခြေအနေမှာရောက်တဲ့ခါကျတော့ဒီနိုင်ငံမှာတော့စစ်ဖို့အရန်အောင်တိုက်တွန်းတာပေါ့နော်ဟုတ်ကဲ့ဆရာအဲ့တော့ဒီစစ်တာကဘယ်လိုမျိုးအထောက်အပြုလဲဆရာစစ်လိုက်လို့ရှိရင်ကျွန်တော်တို့က quarantine လုပ်တယ်အလုပ်မှာကျွန်တော်သွားခိုင်းမှုအိမ်မှာရှိတဲ့အဖေမေဦးလေးအတော်ဖေကိုဖြစ်နိုင်လို့ရှိရင်တခါလဲစစ်ပေးလိုက်တယ်ဘာလို့ဆိုတော့ဒီတော့အရန်ကူတာကူရာကိုတိမာတာလည်းကျွန်တော်က quarantine လုပ်လို့ရမှာ quarantine လုပ်တာကိုလုံမှတာလည်းကျွန်တော်တို့တခြားလူတွေဆက်ပြီးတော့မကူတော့မှာအမှုဆိုဒီပိုးကမတရားတဖြစ်ကူတယ်အိမ်တိမ်မှာတယောက်ပဲဖြစ်လိုက်တိမ်လုံးဖြစ်ဖို့ချန်စား90%ခန့်လုံးသေချာတော့ရှိတယ်ဒါ omicron ပဲအရင်တော့ delta တို့အရင်တော့စဖြစ်ဖြစ်ချင်း China မှာဖြစ်တော့ဒီလောက်ထိမကူဘူးဒီလောက်တာကူတဲ့ဟာကဖြစ်ခဲ့လို့ရှိရင်ကျွန်တော်တို့တကယ်ပြုတ်ပြုံနေရှိသမျှလူတွေပေါ့လို့ဆိုတော့အခုကတော့တခုကကျွန်တော်တို့ဘာလို့ခံနိုင်ရရှိသွားလဲဆိုတော့ကျွန်တော်တို့မှာလက်နက်တွေအများကြီးရှိပါတယ်နီလန်းတွေကျွန်တော်တို့သိလာတယ်ဘယ်လိုလုပ်လို့ရှိရင်တတ်တာမလဲအောက်ဆီဂျင်ပေးခြင်းတို့ဟိုကုလို့တော့မဒီပိုးကိုတတ်နိုင်တဲ့ဆေးတော့မရှိသေးဘူးကိုရဲဒါအမှန်ပဲဒါပေမဲ့ဒီပိုးကိုထိန်းနိုင်တဲ့ကျွန်တော်တို့မှာနီလန်းလေးတွေတော့ရှိလာတယ်ပေါ့နောက်တစ်ခုကကျွန်တော်တို့က preparation တွေလုပ်လာနိုင်တဲ့အတွက်ကြောင့်ဒီလိုမျိုး wave flight တက်လာတော့မှဒီတစ်ခေါက်ဆိုလို့ရှိရင်ကျွန်တော်တို့ကောင်းကောင်းလေးကို prepare လုပ်နိုင်တယ်ဟုတ်ကဲ့ဆရာအဲ့တော့အခုလိုဒီလူနာအများကြီးကူးစက်ခံလာရတော့ဆေးစစ်တာတွေကိုဆရာတို့ဘယ်လိုနေအောင်ခြံတွယ်ခဲ့လဲဆရာဒီဇင်ဘာလတတိယပတ်စရုပ်ထပတ်မှာလိုင်းပေါင်းနေအဲ့လိုလူကြီးတွေမနဲ့6နိုင်လောက်ပြန်စာစီပြီးတော့လူတွေတန်းစီပြီးတော့စစ်ဖို့စောင့်နေတာရှိတယ်ချမ်းရလဲချမ်း
ဆိုတော့အဲ့လိုမျိုးစစ်တဲ့လူတွေအတွက်ကလည်းအထဲထဲမှာလာစစ်တဲ့လူတွေဆိုလာစစ်ပြီးတဲ့လူတွေပေါ့ကျွန်တော်တို့လူဆေးအောင်မင်းတွေဟို volunteer တွေသူတို့အတွက်လည်းအနေများတယ်ကျွန်တော်စေယူမှာဆိုလို့ရှိရင်အဲ့ထဲမှာတော်တော်များများအကုန် positive ဖြစ်သွားကြတာဆိုတော့ Tony Tuzo ပဲတခြားနေရာလူတွေလည်းဒီလိုပဲ positive ဖြစ်ကြတာဆိုတော့ဒီလိုလူတွေကိုကျွန်တော်တို့ကဘယ်လိုမျိုးလူစုခွဲအောင်လုပ်ပေးနိုင်လဲပေါ့အစိုးရကနေအဲ့မှာ mobile testing ကိုခေါ်တယ်ဘာမှမလုပ်ဘူးကိုရဲ့ mobile testing ဆိုတာအဲ့လိုလမ်းတောင်လေးတွေမှာပေါင်းပုံကားလေးတွေရှိတယ်ဗျာအဲ့နားလေးမှာတဲလေးထိုးပြီးတော့သူတို့စစ်ပေးတယ်ဆိုတော့အဲ့လိုစစ်လိုက်ခြင်းအပြင်လူတွေတဖြည်းဖြည်းနဲ့ကျဲသွားတယ်အဲ့တက်စရာအရန်လွယ်ပါတယ်ကျွန်တော်ဗမာနိုင်ငံမှာရှိတဲ့ test ပါကျွန်တော် PCR တော့မလုပ်ပါဘူးကျွန်တော် antigen test ပဲလုပ်တော့တာအမြဲစစ်တဲ့ကိရိယာတွေပါဆရာနော်ဟုတ်တယ်ခင်ဗျာစေးလွတ်ရနိုင်တဲ့ antigen test ပေါ့အိမ်မှာပဲစစ်လို့ရတယ်ဟာဗျာကိုကအခုချိန်မှာလေအစိုးရကတရားဝင်ကိုဒီလိုဒီနိုင်ငံမှာတော့စေးကန်လို့ခေါ်တာပေါ့နော်ဒီ Walgreens တို့ Rite Aid တို့ Publica စေးကန်တွေစေးဝယ်လို့ရတဲ့နေရာတွေပေါ့အဲ့မှာဘာမှမတူဘဲနဲ့သွားပြီးတော့ဒီဈေးတွေကိုဒီမှာတော့24ဒေါ်လာတော့ကြာမှာပေါ့နော်တစ်နှစ်ခုပါတယ်တစ်ခါလေးကြာလို့ရှိရင်14ဒေါ်လာလောက်မျိုးသူကရောင်းပေးတယ်ဆိုတော့လူတွေကိုဒီပစ္စည်းတွေကိုအလွယ်တကူဝယ်လို့ရအောင်လုပ်ပေးလိုက်တယ်ဟုတ်ကဲ့ဆရာတော့မြန်မာနိုင်ငံမှာစစ်ဖို့အတွက်ဆိုရင်ရောဘယ်လိုအကောင်းဆုံးအချက်ဖြစ်ချက်လဲကျွန်တော်တို့ကအစိုးရမလုပ်ပေးနိုင်တဲ့နေရာမှာဆိုလို့ရှိရင်ပုပ်ပလီကဂမီထိုးပြီးတော့လူမှအလူဒါနမြောက်တာတော့မဟုတ်ပါဘူးဒါမျိုးတွေလုပ်ပေးလိုက်လို့ရှိရင်လည်းအများကြီးအကျိုးမြတ်ကိုယ်နိုင်ငံမှာဟိုရှိတဲ့လူပေါင်းမြောက်များစွာအသက်ကိုကယ်ပေးနိုင်ပါတယ်ပုံမှန်နိုင်ငံမှာဝင်ငွေကြေးပြည့်စုံတဲ့လူအစားတွေအများကြီးရှိပါတယ်။ဒီမူလာတန်းကျောင်းနေမှာပဲဖြစ်ဖြစ်ဘုံကြီးကျောင်းနေမှာပဲဖြစ်ဖြစ်ဓမ္မမုတ်ပဲနဲ့ဒေသန္တရကျမ်းမာရေးစည်းကမ်းမှာပဲဖြစ်ဖြစ်အစုံအစုံဆုံးကိုဟိုလုပ်ငန်းရှင်တွေလည်ပတ်နေတဲ့ဆက်ယုံနေမှာပဲဖြစ်ဖြစ်အဓိကလေဟိုအလုပ်သမားတွေ positive ဖြစ်လို့ထွက်သွားလို့ရှိရင်ငါလုပ်ငန်းခွင်မလဲနိုင်ဘူးဆိုတဲ့ဟာကိုတက္ကနထားထားပေးပါ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လည်းစည်းယုံမှာ run နေတာပဲဟုတ်တယ်မလားကျွန်တော်တို့ positive ဖြစ်ရင်ကျွန်တော်တို့အလုပ်သမားတွေပြပြန်ရတာပဲဗျမပြန်လို့မမရတာဒါပေမဲ့ကျွန်တော်ရှိတဲ့လူတွေကျွန်တော်ရအောင် run နေကျွန်တော်တို့လုပ်တဲ့အလုပ်ဆိုရင်တစားခွဲလောက်ကိုလုပ်ချင်လို့ရမယ်ည10နာရီလောက်တိကျွန်တော်တို့နေရမယ်ဒီလိုမျိုး task kit တွေကိုလွတ်လွတ်ကူကူနဲ့ရအောင်ဗမာနိုင်ငံမှာအင်းနီနာချင်းနိုင်ငံတွေမှာပေါ်ချင်တော်ချင်းရပါတယ်ဟိုဒီလိုမျိုးပေါ်ချင်တို့စစ်လို့ရချင်းဒီဘာကောင်းသွားလဲဆိုတော့ဟို positive များများထွက်တာကြောက်စရာမဟုတ်ပါဘူးကြောက်စရာဘာလဲဆို positive လားမ positive ဟိုကိုယ်မှာဒီရောကရှိလားမရှိသလားမသိဘဲနေလမ်းမှာလျှောက်သွားပြီးတော့လူပေါင်းကြောင်များဆိုကူသွားတယ်ဟာပိုကြောက်ဖို့ကောင်းပါတယ်ဘာလို့လဲဆိုဒီနေ့ဒီချိန်ထိဒီယောဂကိုကုနိုင်နေစေဆိုတာမရှိသေးပါဘူးအဲ့တော့ကျွန်တော်တို့မှလုပ်လို့ရတယ်တလမ်းမှရှိတယ်ဒီယောဂမပြောင်းအောင်ကျွန်တော်တို့တတ်နိုင်တဲ့နေရာနဲ့ကာကွယ်ပေးရမယ်ဘလူကာကွယ်ပေးလဲ reinforcement လို့ခေါ်တဲ့အပြင်မှာသွားရင် mask ဆိုတတ်ပါဟိုတော့ပုံမှန် mask တက်ခြင်းဒီကာကွယ်နိုင်ပါလေ N95 ကိုတက်ခြင်းမှာမဟုတ်ပါဘူးကျွန်တော်တို့လည်းပုံမှန် mask နဲ့တက်ပါလေမတက်လို့ရှိရင်ကျွန်တော်ထမင်းဆိုင်တွေကိုပေးမဝင်ပါဘူးနောက်တစ်ခုက supermarket တွေထဲမှာကျွန်တော် mask မတက်ပဲနဲ့ပေးဝင်လို့မရပါဘူးတွေ့တာနဲ့ဟိုကလူကခေါ်ပြီးအပြင် mask မရှိရင်ကျွန်တော်တို့ပေးပါလေဒီမှာဒီဖြစ်စေဟိုကျွန်တော်ခေါ်တဲ့ close compartment နေပေါ့နော် open air လို့ဖြစ်တယ်ဖះမှာတော့မလို့ဘူးပေါ့နော်ဒါပေမဲ့လည်းအထူးဖြင့် bus ကားပေါ်မှာဒီနိုင်ငံမှာရထားပေါ်မှာ mask မတက်လို့ရှိရင်ဘေးကလူကချက်ချင်းပြောတာဒါမှမဟုတ်ဒီဝင်တဲ့ bus ကားကိုတက်တက်ချင်းအပေါက်မှာ mask လေးကို free ထားပေးထားတယ်ဆိုတော့အများကြီးကုန်သွားဆိုကုန်တော့မကုန်ပါဘူးကိုရဲဒါပေမဲ့ပတ်စံတော့ရှိတာပေါ့ဗျာဟုတ်ကဲ့ဆရာကြီးနောက်ထပ်ရောဒီကာကွယ်ဖို့အတွက်ပေါ့နော်ဘာတွေပိုသတိပြုဖို့အကြံပေးချင်လဲအိမ်ပြန်လာရင်လက်စေးပါဖះလို့ရှိရင်စစ်ပါစစ်နိုင်တဲ့အနေအထားတစ်ခုရှိရင်စစ်ပါမစစ်နိုင်ဘူးဆိုလို့ရှိရင်ကိုယ်စိတ်ထဲမှာဒီယောဂဖြစ်တယ်လို့သတ်မှတ်ထားပါပြီကိုယ့်ဟာကို quarantine လုပ်နေပါအနည်းဆုံးတော့9ရက်တော့နေရပါလေကိုယ့်ကို oxygen တိုင်းကိုယ့်ကိုရေများများတောက်ဟို11နာရီ11နာရီဆီတောက်ဒီလိုမျိုးပဲပေါ့နော်ယောဂလက္ခဏာရှိတဲ့ဟာကိုမူတည်ပြီးကျွန်တော်လုပ်ပေးလိုက်တယ်ဖျားတယ်အဓိက11နာရီတော်တော်ဆိုးရပြအစားတော့ပြတ်တယ်လူကနှုံးတယ်ဘာလုံးမှမလုပ်ချင်ဘူးအဲ့လောက်အထိပြတ်တယ်ခြုံပြီးတော့ပြောရလို့ရှိရင်အရှိတောင်အရှာမောင်းလေဒီ case များနေပါလေအင်းနီနာချင်းနိုင်ငံတွေမှာလည်းစပြီးတော့ case တက်လာတာကိုတွေ့ပါလေဒါပေမဲ့လည်းဒီယောဂာဒီဆေးရိုးရတဲ့လူတွေမှာတော့တော်တော်လေးကိုပြင်ထန်မှုကနည်းပါတယ်ယောဂာမဖြစ်ဘူးဆိုတာမဟုတ်ပါဘူးအရင်တစ်ခေါက် delta ဖြစ်သွားပြီးတာပဲဖြစ်ဖြစ် omicron ရောက်ချင်တာတော်တော်လေးလည်းလွယ်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခုဆက်မြန် omicron ပေါ်ကုဆတ်မမြန်စေဖို့ကြမ်းမိုက်ခဏကိုနားဆင်ခဲ့ကြရတာပါခင်ဗျာဗီအိုအေကနေတနေ့တာနောက်ဆုံးသတင်းတွေကိုအီးမေးလ်ကနေတဆင့်နေ့စဉ်သတင်းလွှာအဖြစ်ပို့ပေးနေပါတယ်ဖြစ်ပေါ်တိုးတက်သမျှနောက်ဆုံးသတင်းတွေကိုအီးမေးလ်သတင်းလွှာအဖြစ်လက်ခံရယူလိုတဲ့သောတာရှင်တွေအနေနဲ့ VOA ရဲ့အင်တာနက်စာမျက်နှာ www.voanews.com/burmese မှာ sign up လုပ်ပြီးတော့တောင်းယူနိုင်ပါတယ်။ကိုယ့်ရဲ့ email လိပ်စာကိုပြည့်ပြည့်စုံစုံမှန်မှန်ကန်ကန်ထည့်သွင်းပေးပါလို့ပြောပါရစေ။ VOA email သတင်းလွှာတွေကိုပုံမှန်ရယူနေသူတွေအားလုံးကို VOA ကကျေးဇူးတင်ပါတယ်ရှင်။
VOA American တရဲ့ချက်တာရင်းညာပတ်စင်ခဏတွေကိုဆက်ပြောပြနေတာပါအခုတော့တိုင်းရင်ဒေသကသတင်းလွှာကိုပြောပြပါမယ်ဒီစီဇန်ကိုတော့ FEVR နေဆက်ဒေသတိုင်းရင်သတင်းတောက်တွေကတင်ဆက်ပေးထားပါတယ်ခင်ဗျာပတ်စဉ်တင်ဆက်သွားမယ်တန်ရင်တည်င်းလွာကကျဆိုပါရယ်မြန်မာနိုင်ငံတဝမ်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျွန်မအမိပါနေဆက်ဒေသတိုင်းသားတည်င်းထောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တန်ရင်တည်င်းလွာမှာနားဆင်ရမှာတွေကတော့ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ထဲမှာစစ်ကောင်စီတပ်ရဲ့စစ်စင်ရေးကြောင့်ဒေသခံလူထု 2,000 နီးပါးထွက်ပြေးတိမ်းရှောင်နေကြပါတယ်။မြန်မာတရုတ်နယ်စပ်မှာတိုက်ပွဲတွေကြောင့်စစ်ရှောင်900ကျော်အတွက်ရေရှည်ရက်တည်ရေးခက်ခဲလာနေတယ်ဆိုတာနဲ့တိုက်ပွဲတွေရက်တန့်ရေးကိစ္စအပါအဝင်ကချင်လွတ်လပ်ရေးအဖွဲ့ KIO ကနေကြီးညာချက်ထုတ်ပြန်တဲ့အကြောင်းတွေကိုကြားကြရမှာပါ။ကျမကနန်းဟောင်ပါရှင်တရင်တွေကိုဆလိုင်းရောဘတ်နဲ့အတူတင်ဆက်ပေးသွားမှာပါစစ်ကောင်စီတပ်ကနဲ့အင်အားနဲ့စစ်စင်ရေးလှုပ်ဆောင်နေတာကြောင့်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ထဲကခြေရွာ29ရွာဒေသခံလူထု 2,000 နီးပါးထွက်ပြေးတိမ်းရှောင်နေရပါတယ်လက်ရှိအချိန်မှာကော့ကရိတ်မြို့တောင်ဘက်ပိုင်းမှာရှိတဲ့ကမိုင်ကုန်းအံဖတ်လေးနဲ့အံဖတ်ကြီးရွာတွေမှာစစ်ကောင်စီတပ်အင်အား200ခန့်ဝင်ရောက်တပ်ဆွဲထားတာရှိတဲ့အပြင်ထွက်ပြေးတိမ်းရှောင်သွားတဲ့ဒေသခံနေအိမ်တွေမှာလည်းစစ်ကောင်စီတပ်ဖက်ကဝင်နေပြီးနေအိမ်ထဲမှာရှိတဲ့ပစ္စည်းတွေကိုဖျက်ဆီးယူသွားတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်အံဖတ်ကြီးရွာမှာဝင်ရောက်ခုံလုံနေထိုင်တဲ့ကော့ကရိတ်မြို့ NLD ပါတီရဲ့ EC အဖွဲ့ဝင်အမျိုးသမီးရေးရာကော်မတီဥက္ကဋ္ဌဖြစ်တဲ့နော်စေးဖောကိုလည်းစစ်ကောင်စီတပ်တွေကပြီးခဲ့တဲ့ဇန်နဝါရီလ21ရက်နေ့ညမှာဝင်ရောက်ဖမ်းဆီးသွားတာရှိတဲ့အပြင်ဒေသခံတချို့လည်းအဖမ်းခံရတာရှိနေပါတယ်။မြန်မာတရုတ်နယ်စပ်မှာဖြစ်ပွားနေတဲ့စစ်ကောင်စီနဲ့ကူကန် MNDAA ရူချာတိုက်ပွဲတွေကြောင့်9လကျော်ကြာစစ်ရှောင်နေကြရတဲ့စစ်ဘေးရှောင်900ကျော်အတွက်ရေရှည်ရည်တည်ခက်ခဲလာနေတယ်လို့စစ်ဘေးရှောင်တွေနဲ့စခန်းတာဝန်ခံတွေကပြောပါတယ်။ရှမ်းမြောက်မြန်မာတရုတ်နယ်စပ်မူဆယ်ခရိုင်မုံကူးမြို့မှာပြီးခဲ့တဲ့2021ခုနှစ်ဇူလိုင်လ3ရက်ကစတင်ပြီးဒီနေ့အချိန်ထိဖြစ်ပွားနေတဲ့နှစ်ဖက်ကြားကတိုက်ပွဲတွေကြောင့်စစ်ရှောင်တွေကမူရင်းနေရဲ့ကြေးရွာတွေစီကိုမပြောင်းနိုင်သေးပဲရေရှည်စစ်ရှောင်စခန်းတွေမှာနေထိုင်ရေးမှလည်းခက်ခဲလာနေတယ်လို့စစ်ရှောင်တွေကပြောပါတယ်လက်ရှိမိုးကူးမြို့ပေါ်ရောက်လာကြတဲ့စစ်ရှောင်တွေရဲ့စားဝတ်နေရေးကို KBC ဖျားချောင်းကနေတာဝန်ယူထားပေးပေမဲ့အခု9လကျော်ထိဒီမှာပဲစစ်ရှောင်နေရတာဖြစ်လို့သူတို့အတွက်စားနပ်ရက်ကပြတ်တောက်တော့မဲ့အထိကြုံတွေ့နေရပြီဖြစ်ပါတယ်ရခိုင်ပြည်နယ်မြောက်ဦးနယ်ဗုဒ္ဓတောင်မြို့နယ်မှာရခိုင်လက်နက်ကင်အေတပ်ဖွဲ့ဝင်တွေအပါအဝင်ဒေသခံတချို့ကိုကိုဗစ် -19 ကာကွယ်ဆေးစတင်ထိုးပေးနေတယ်လို့ဒေသခံတွေကပြောပါရယ်ဗုဒ္ဓတောင်မြို့နယ်စေတီတောင်ကျေးရွာအထက်တန်းကျောင်းနဲ့မြောက်ဦးမြို့နယ်ဘူးရွတ်မညိုးကျေးရွာမူလတန်းကျောင်းတွေမှာဇန်နဝါရီလ24ရက်နေ့ကစတင်ထိုးပေးနေတာဖြစ်တယ်လို့ဆိုပါရယ်အခုထိုးပေးနေတဲ့ကာကွယ်ဆေးဟာစစ်ကောင်စီကတိုင်းနာလက်နက်ကင်အဖွဲ့တွေကိုခွဲတမ်းပေးထားတဲ့အိန္ဒိယနိုင်ငံထုတ် COVID-19 အမျိုးအစားဖြစ်ပြီးအရေးအတွက်ဘလောက်ထိုးပေးမယ်ဆိုတာကိုတော့မသိရသေးပါဘူးမွန်ပြည်နယ်ဘီလင်းမြို့နယ်အတွင်းရှိဝင်းမောင်းရွာနဲ့မဲ့ဝိုင်ရွာနှစ်ရွာကိုဒေသကာကွယ်ရေးတပ် PDF တွေနဲ့အဆက်အသွယ်ပြုလုပ်နေတယ်ဆိုပြီးစစ်တပ်ကရိုက်ခါတွေတည်ယူခွင့်မပြုဘဲရိုက်ခါဖျက်ထောက်ထားတယ်လို့ဒေသခံတို့ကဆိုပါတယ်ရိုက်ခါတွေဖျက်ထောက်ထားတာခုနလအခန့်ရှိပြီဖြစ်ပြီး PDF တွေကိုထောက်ပံ့နေဆိုပြီးစံနဲ့စီးဝါတွေကိုအကြီးကဖျက်ထောက်တာလို့ဆိုပါတယ်အဆိုပါကြေးရွာရှိဒေသခံတွေမြုပ်တက်မယ်ဆိုရင်တစ်ချိန်မှာလူနှစ်ဦးထက်မပူဖို့ကန့်သတ်ထားပါတယ်ဘီလင်းမြုပ်နယ်မှာစစ်ကောင်စီတပ်နဲ့ KNU တို့ကြားတိုက်ပွဲတွေကြောင့်စစ်ဘေးရှောင်နေရသူ 3,000 ကျော်ထိရှိလာနေပါတယ်ချင်းပြည်နယ်ဖလန်းမြို့ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီလွတ်တော်ကိုယ်စားလှယ်တဦးရဲ့နေအိမ်ကိုစစ်ကောင်စီတပ်ဖွဲ့ကထပ်မံချိတ်ပိတ်လိုက်တယ်လို့သိရပါဗျ။ဖလန်းမြို့ကျင်းမွာရက်ကွက်မှာရှိတဲ့ပြည်နယ်လွတ်တော်အမတ်ပူရာနေရဲ့နေအိမ်ကိုဇန်နဝါရီလ19ရက်နေ့မှာစစ်ကောင်စီကချိတ်ပိတ်လိုက်တာလို့ဖလန်းဒေသခံတဦးကပြောပါဗျ။ပူရာနေဟာ2015ခုနှစ်ကတည်းကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကနေဖလန်းမြို့နယ်အမတ်တပြည်နယ်လွတ်တော်အမတ်ဖြစ်ရွေးချယ်ခံရသူဖြစ်ပြီး2020ရွေးကောက်ပွဲမှာလည်း NLD ပါတီကနေထပ်မံရွေးချယ်ခံရသူလည်းဖြစ်ပါတယ်။ရှမ်းပြည်မြောက်ပိုင်းတရုတ်နယ်စပ်မူဆယ်နဲ့နန့်ခမ်းမြို့နယ်အတွင်းမှာယခုဇန်နဝါရီလအတွင်းအမီမတိလူတစုကဖုန်းဆက်ပြီးတော့အခွန်ဆက်ကြီးငွေဆိုပြီးစီးပွားရေးလုပ်ငန်းရှင်တွေဈေးဆိုင်ပိုင်ရှင်တွေကိုငွေကျပ်30,000ကနေ30,000အထိတောင်းနေပါတယ်။
ဖုန်းဆက်ငွေကောက်ခံသူဟာ SSPP DNLA အဖွဲ့ကလူလို့ပြောတာရှိတယ်လို့အဖွဲ့အစည်းအမိသိကြမလို့ဘေးစရာရှိတဲ့အခွန်ငွေကိုသာလွှဲပေးဖို့ဗမာစကားနဲ့တလှည့်ရှမ်းစကားနဲ့တလှည့်ပြောတယ်လို့ငွေတောင်းခံရတဲ့ဆိုင်ရှင်တဦးကလည်းပြောပါတယ် SSPP ပြောခွင့်ရဘူမူကြီးဆိုင်စုကတော့ SSPP အဖွဲ့ကအခွန်ငွေကိုတစ်နှစ်တစ်ကြိမ်သာတောင်းခံပြီးရတဲ့အခွန်ငွေအတွက်လဲဆိုင်ရှင်တွေကို SSPP လိုကိုတစ်စိတ်ပါတဲ့ဖြတ်ပိုင်းပြန်ပေးကြောင်းအခွန်ငွေတွေကိုအဲ့လိုမျိုးဖုန်းဆက်ပြီးလွှဲပေးခိုင်းနာမျိုးမရှိဘူးကြောင်းပြောပါတယ်အခုသတင်းလွှာတွေကိုဆက်လက်တင်ဆက်ပြီးသွားမှာပါတိုက်ပွဲတွေရပ်တန့်ရေးကိစ္စအပါအဝင်လက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးအခင်းကျင်းနဲ့ပတ်သက်တဲ့ KOKA အဖွဲ့ရဲ့သဘောထားယက်တီချက်တွေပါတဲ့ထုတ်ပြန်ချက်တစ်စောင်ကို KO ဘဟုကော်မတီကဇန်နဝါရီလ26ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ဒီအကြောင်းကိုတော့ကျွန်မအမီယန်နေစူးစီးတင်ဆက်ပေးထားပါတယ်လာမယ့်ဖေဖော်ဝါရီလ1ရက်နေ့ဟာတရုတ်နှစ်သစ်ကူးပွဲတော်နေ့ဖြစ်တယ်လို့24ချိန်မြောက်ဆောင်းရာသီအိုလံပစ်ပွဲတော်နဲ့မတန်ဆွမ်းအားကစားပြိုင်ပွဲကိုတရုတ်နိုင်ငံပီကင်းမြို့မှာဖေဖော်ဝါရီလနဲ့မတ်လတွေမှာကျင်းပသွားမှာဖြစ်တဲ့အတွက်နေဆက်ဒေတာအပါဝင်မြန်မာနိုင်ငံတဝမ်းမှာစစ်ပွဲတွေရပ်တန့်ထားဖို့တရုတ်နိုင်ငံက KIO ကချင်လွတ်လပ်ရေးအဖွဲ့ကိုတိုက်တွန်းခဲ့တယ်လို့ KIO ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံပူမူကြီးနော်ဘူးကပြောပါတယ်ဒီအင်္ဂလိပ်နိုင်ငံဖြစ်နေတဲ့ဒီတုတ်ပြည်မှာလည်းပဲဆောင်းရည်ဒီအိုလံပစ်ပေါ့နော်ဒီပါရာလံပစ်တွေအကျင်းပဖို့အချိန်ကာလလည်းရောက်တော့မှဖြစ်ပါတယ်ဆိုတော့သူတို့ဘက်ကနဲ့လည်းနေဆက်ဒေတာဒီကမကဘူးဒါကြောင့်ကျွန်တော်တို့မြန်မာတနင်္ဂနွေလုံးမှာပေါ့နော်ပြစ်ခတ်အတန်းတွေပေါ့နော်တိုက်ပွဲတွေမဖြစ်အောင်တိုက်တွန်းထားတာရှိပါတယ်မြန်မာနယ်စပ်ဒေသအပအဝင်တနင်္ဂနွေလုံးမှာတိုက်ပွဲတွေစစ်ပွဲတွေရပ်တန့်ဖို့အတွက်တရုတ်နိုင်ငံကတိုက်တွန်းချက်တွေရှိတဲ့အတွက်ကြောင့်ဒေသအတွင်းတည်ငြိမ်ရေးအတွက်အလေးပေးစဉ်းစားရမယ့်အချက်ဖြစ်တယ်လို့လည်း KIO ရဲ့ထုတ်ပြန်ချက်ထဲမှာရေးသားထုတ်ပြန်ထားပါတယ်တိုက်ပွဲတွေရပ်တန့်ရေးတရုတ်နိုင်ငံဘက်ကဖိအားပေးတာမျိုးလားဆိုတာနဲ့ပတ်သက်ပြီးပုံမူကြီးနော်ဘူးဆက်ပြီးတော့ပြောတာကတော့ဒီအစိုးရကနဲ့ဒုဗေကနဲ့ကျွန်တော်ကအထူးတိုက်တွန်းတာတော့မဟုတ်ပါဘူးဒီနေ့ဒီအနာတင်းတဲ့တနည်းဖြစ်တော့မှာဖြစ်ပါတယ်ဒီတနည်းကာလမှာကျွန်တော်တို့မြန်မာနိုင်ငံပြည်သူလူထုတွေအားလုံးဒီဒုက္ခရောက်နေတာတော်တော်များပါပြီကျွန်တော်တို့တိုင်းတက်နေနေတဲ့တို့နောက်မြို့ကြီးတက်ကြီးမှာလည်းပဲဒီစစ်ကောင်စီကနဲ့ဒီဒုက္ခပေးတဲ့တွေများရှိပါတယ်ဆိုတော့ပြည်သူလူထုဒီတိုင်းတက်တဲ့အားလုံးကဒီဒုက္ခတွေဖြစ်နေနေရာရှိပြောင်းတာလည်းများရှိပါတယ်အဲ့ဒါကိုနိုင်ငံတကာကအင်အားချင်းနိုင်ငံကအားလုံးလည်းခုကူညီနေတဲ့တာချက်ဥပမာတိတိရောက်ရောက်နော်ကူညီပေးနိုင်ဖို့အတွက်ကျွန်တော်တို့ကတော့တစ်ဖက်ကတော့ကြိုဆိုတယ်တစ်ဖက်ကတော့တိုက်တွန်းတာဖြစ်ပါတယ် KIO အနေနဲ့လက်ရှိဖြစ်ပျက်နေတဲ့အခက်အခဲတွေကိုကျော်လွှားနိုင်ရင်းနဲ့အားလုံးလူချင်းနေတဲ့ Federal Democracy နိုင်ငံပေါ်ထွန်းလာရေးအတွက်လက်တွဲဆောင်ရွက်ရမယ့်အဖွဲ့အစည်းမှန်သမျှနဲ့လည်းအတူကြိုးပမ်းသွားမယ်လို့ထုတ်ပြန်ခဲ့ပါတယ် KIO ဟာမြန်မာအစိုးရနဲ့နှစ်ဖက်အပြစ်ခတ်ရစဲရေးစာချုပ်ချုပ်ဆိုနိုင်ရေးအတွက်ဆွေးနွေးညှိနှိုင်းနေစေအဖွဲ့ဖြစ်သလို2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစစ်တပ်ကအာဏာသိမ်းယူတဲ့နောက်မှာတော့တိုက်ပွဲတွေပြင်းပြင်းထန်ထန်ပြန်လည်ဖြစ်ပွားနေတာလည်းဖြစ်ပါရဲ့ရှင်ဆက်ပြီးတော့စစ်ကောင်စီကနေဖွဲ့စည်းထားတဲ့အမျိုးသားညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSCNP နဲ့နိုင်ငံရေးပါတီတချို့ဇန်နဝါရီလ20ရက်နေ့ကနေပြည်တော်မှာတွေ့ဆုံခဲ့ရ9နှစ်အတွင်းဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့သဘောတူညီချက်ရရှိတဲ့အပေါ်တိုင်းသားနိုင်ငံရေးပါတီတွေကနေဘယ်လိုမျိုးအမြင်ရှိနေပါသလဲဒီအကြောင်းကိုတော့မိကလျာမောင်ကနေစူးစီးတင်ဆက်ပေးထားပါတယ် NSBNC ဥက္ကဋ္ဌဒုတိယဘူချုပ်ကြီးရာပြည့်ဦးဆောင်တဲ့ကော်မတီနဲ့ရခိုင်ပြည်ထောင်စုငြိမ်းချမ်းရေးကော်မတီ UPDJC နိုင်ငံရေးပါတီများစုဖွဲ့မှအဖွဲ့ခေါင်းဆောင်ရှမ်းတိုင်းရင်းသားများဒီမိုကရက်တစ်ပါတီဥက္ကဋ္ဌဆိုင်းအိုက်ပေါင်းနဲ့အလို့ဖွဲ့ကိုယ်စားလှယ်တွေတွဲဆောင်မှုအပေါ်ရခိုင်မျိုးသားပါတီ ANP အထွေထွေသွင်းရမှုခိုင်ပြီဆိုကအခုလိုမြင်ရှိပါတယ်မင်္ဂလာနေ့အတွင်းမှာဖေဖော်ဝါရီပြည်ထောင်စုတည်ဆောက်မယ်ဆိုတော့လေဒီဟာကလို့တော်တော်လေးပြောရမယ့်ဟာကအရှိကြီးပဲပါလို့ဆိုဘူတောင်ပြည်တွင်းညီညာရေးမရနိုင်သေးဘူးလေဘူ NCA တောင်အပြည့်လူနေပါဖြစ်နေပြီပဲအဲ့တော့ဘလို့ပဲဟိုပြောပြောကျွန်တော်တို့ကတော့ဟာဖက်ဒရယ်ပြည်ထောင်စုအဆင့်ကိုတို့ခါလာဖို့အတွက်တို့အလုံးဥမယ်လို့ပဲထင်တယ်လက်ရှိစစ်တပ်ကနေအာဏာသိမ်းထားတဲ့အချိန်လေးအောင်မှာဖက်ဒရယ်နိုင်ငံတည်ဆောက်ရေးလုပ်ငန်းစဉ်အကောင့်ထဲပေါ်လိုက်မယ်ဆိုတာမယုံကြည်ဘူးလို့ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD အထွေထွေသွင်းရမှုဦးဆိုင်လိုက်ကအခုလိုပြောပါဗျာ
ပြီးခဲ့တဲ့2010ကနေ2021ကာလအထိအရတားတပိုင်းအစိုးရအုပ်ချုပ်တဲ့ဦးသိန်းစိန်နဲ့ထက်မှာပဲဖြစ်ဖြစ် NLD အစိုးရအုပ်ချုပ်တဲ့အချိန်မှာပဲဖြစ်ဖြစ်ဒါအစုအဖွဲ့အစုံစုံညီညီနဲ့တွဲဆုံဆွေးနွေးပြီးတော့မှအစည်းအဝေးတွေလုပ်ပြီးတော့မှဆက်ရက်ပြည်ထောင်စုတည်ဆောက်ရေးကိစ္စအတွက်ကြိုးပမ်းခဲ့ကြတာပေါ့နော်အဲ့လိုမျိုးအစုအဖွဲ့အစုံညီပဲပေါင်းစုံဝိုင်းဝန်းကြိုးပမ်းတဲ့အချိန်ကာလမှာတော့မှပဲအစုအဖွဲ့တချို့ရဲ့နိုင်ငံရေးစိတ်ဆန္ဒမပြေဝမှုကြောင့်ဆက်ရပြီးအောင်စုတည်ဆောက်ရေးလမ်းကြောင်းကိုမှန်ပေါ်ကိုမရောက်ခဲ့ပါဘူးဒီနေ့လိုအခြေအနေမျိုးမှာအစုအဖွဲ့မစုံညီဘဲနဲ့နိုင်ငံရေးပါတီဆိုတာလည်းပဲအမြဲချင်းလောက်ပါဝင်ရုံနဲ့တော့ဆက်ရပြီးအောင်စုတည်ဆောက်ရေးကိုကောင်းထည်ဖော်နိုင်လိမ့်မယ်လို့ကျွန်တော်မယုံကြည်ပါဘူးခင်ဗျာစစ်ကောင်စီဘက်ကဖြစ်လို့တဲ့ဖွဲ့တဲ့တူးအောင်ဖြစ်မှစိုးရိမ်တယ်လို့လဲတိုင်းရင်းသားလက်နက်ကိုင်အဖွဲ့မှပအုပ်မျိုးသားလွတ်မြောက်ရေးအဖွဲ့နိုင်ရကဘိုးမူကြီးခွန်အောက်ကာကအခုလိုယူဆပါတယ်သူတို့ကဖက်ဒရယ်ပြည်ရောသူတိဆောက်ဖို့ဖတ်ပြီးတော့ကတိပေးတယ်ဆိုတာကကျွန်တော်တို့ဖက်ဒရယ်ဗမာတွေအတွက်တော့ဒါကောင်းတာပေါ့ဗျာဒီအားလုံးကြိုက်တဲ့ပုံစံမဖြစ်ဘဲနဲ့ဖက်ဒရယ်အတူရောက်ဖြစ်မှလည်းဆိုရပေးတာပေါ့အဲ့ဒါတော့ကျွန်တော်စီစစ်ဖို့တော့လိုတာပေါ့ပြီးခဲ့တဲ့2020ပြည့်နှစ်တုန်းကအစိုးရလွှတ်တော်တမတော်အစုဖွဲ့ကနေညှိနှိုင်းပြင်ဆင်ဆောင်ရွက်ခဲ့တဲ့နိုင်ငံရေးဆွေးနွေးမှုဆိုင်ရာမူပေါင်းနဲ့ရှစ်ဆက်လက်ဆောင်ရွက်မဲ့ငင်းချမ်းရေးလုပ်ငန်းစဉ်တွေကိုစစ်တပ်ဦးဆောင်တဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငင်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီနဲ့နိုင်ငံရေးပါတီများအစုဖွဲ့နှစ်ဖက်အပြန်အလှန်ဆွေးနွေးညှိနှိုင်းခဲ့ကြပါတယ်ရှင်ခုဆက်ပြီးသတင်းချင်းချုပ်ကိုနားဆင်ကြရမှာပါရှင်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ထဲမှာစစ်ကောင်စီတပ်ကနေအင်အားနဲ့စစ်စင်ရေးလှုပ်ဆောင်နေတာကြောင့်ဒေသခံလူထု1000နီးပါးထွက်ပြေးတင်းရှောင်နေရပါတယ်။တရုတ်မြန်မာနယ်စပ်မှာဖြစ်ပွားနေတဲ့စစ်ကောင်စီနဲ့ကိုကန် MNDAA တို့အကြားတိုက်ပွဲတွေကြောင့်စစ်ရှောင်900ကျော်အတွက်ရေရှည်ရက်တည်ရေးခက်ခဲလာနေတယ်လို့စစ်ရှောင်တွေနဲ့စခန်းတာဝန်ခံတွေကပြောပါတယ်။သရရှင်တွေအခုနားဆင်နေကြတာကတော့နေဆက်ဒေတာတိုင်းသားသတင်းထောက်တွေကနေအပတ်စဉ်တင်ဆက်ပေးသွားမယ့်တိုင်းရင်းသတင်းလွှာပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်။ကျွန်မကအမီပါ။ VOA American တန်ကနေချက်တာရင်းညအစီအစဉ်တွေကိုဆက်တိုက်ရိုက်ထုတ်လွှင့်ပေးနေတာပါ။အခုတော့ချက်တာရင်းညရဲ့နောက်ဆုံးရသတင်းအချင်းချက်ကိုကျွန်တော်ကပဲဆက်ပြောပြပါမယ်။မြန်မာအရေးနဲ့ပတ်သက်ပြီးလုံခြုံရေးကောင်စီမှတောက်ကြနေကြရင်တကားပိတ်အစည်းအဝေးတစ်ခုလုပ်ဖို့ရှိနေပါတယ်။ဆေးရနာသိမ့်ပြီးတစ်နှစ်နီးပါးကြာလာပြီးတဲ့နောက်မတိမငိမ့်အခြေအနေတွေဆက်ဖြစ်လာနေတဲ့အပေါ်ကုလသမဂ္ဂလုံခြုံရေးကောင်စီဖွဲ့ဝင်နိုင်ငံတွေနဲ့အာဆီယံလက်ချဥက္ကဋ္ဌတာဝန်ယူထားတဲ့ကမ္ဘောဒီးယားနိုင်ငံကြီးဝန်ကြီးတို့တွေ့ဆုံဆွေးနွေးမှာဖြစ်တယ်လို့တန်တမာရေးမြစ်တွေကကိုကာပြီး AFP သတင်းဌာနမှဖော်ပြထားပါတယ်။မြန်မာနိုင်ငံမှာတော့ NLD စိုးရလက်ထက်စီမံဘဏ္ဍာဝန်ကြီးဦးစိုးဝင်းကိုကျန်းမာရေးအခြေအနေအရဆိုပြီးဒီနေ့မှာအချုပ်ကနေအမကန်နဲ့ပြန်လွှတ်ပေးလိုက်ပါတယ်။ဒါပေမဲ့အမှုကိုဆက်ပြီးရင်ဆိုင်သွားမှာဖြစ်တယ်လို့တရားရုံးနဲ့နှိစက်တဲ့ရှေ့နေသူကအတည်ပြုပြောပါတယ်။တချိန်တည်းမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအတွင်းရေးမှူးအဖွဲ့ဝင်ဖြစ်တဲ့ဦးဟန်သာမြင့်ကိုဒီနေ့ဇန်နဝါရီ28ရက်နေ့မှာအင်းစိန်အချင်းထောင်ကနေသူ့ရဲ့နေအိမ်ကိုပြန်လည်ပို့ဆောင်ပေးခဲ့တယ်လို့ဦးဟန်သာမြင့်ရှေ့နေကပြောပါတယ်။ဦးဟန်သာမြင့်ကိုအများပြည်သူတည်ငြိမ်အေးချမ်းမှုပြပြအောင်လှုပ်ဆောင်မှု905ခါခွင့်နဲ့စစ်ကောင်စီကထောင်ဒဏ်နှစ်နှစ်ချရတာပါဘာကြောင့်ပြန်လွတ်ပေးတယ်ဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးဘူးလို့သူရဲ့ရှေ့နေကပြောပါတယ်မြန်မာပြည်ရဲ့လူခွင့်ရေးဆိုးဝါးလာတာကြောင့်ဩစတြေးလျစွမ်းအင်ကုမ္ပဏီ Woodside ကမြန်မာနိုင်ငံတည်းကနေပြန်ရုပ်သိမ်းတော်မယ်လို့ဒီနေ့ကြေညာလိုက်ပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာခိုးလုံနေတဲ့ Ranger ဒုက္ခသည်တွေကိုမြန်မာနိုင်ငံဘက်ပြန်ပို့ရေးကိစ္စတိုးတက်မှုမရှိသလောက်ဖြစ်နေတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးကစိတ်ပြက်လက်ပြက်ပြောလိုက်ပါတယ်။ကုလသမဂ္ဂအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာဒုချမ်းမေးပုဂ္ဂိုလ် Norling Heza အနေနဲ့မြန်မာအကြက်တဲအဖြစ်ရှာရဲ့သူ့ရဲ့အခမ်းအကဏ္ဍအတိုင်းအကောင့်ထဲပေါ်လွှတ်ဆောင်ဖို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီး Masud Bin Momen က online ကနေတဆင့်ဆွေးနွေးမှုတင်တိုက်တွန်းပြောဆိုခဲ့တယ်လို့VOA ဘင်္ဂလားဌာနကပြောပါတယ် Ranger ဆိုတာကိုတော့စစ်ကောင်စီကအသိမှတ်မပြုပါဘူးခင်ဗျာအခုတော့သတင်းအချင်းချုပ်အပီးကြတာရင်းညအစီအစဉ်တွေပြီးဆုံးပါပြီဒီနေ့ညအတွက်အစီအစဉ်ထုတ်လွှင့်မှုကအလိမ့်ပါပါစပိုင်းဆိုင်ရာအသံဖန်းအင်ဂျင်နီယာတွေကတော့ National Gallery နဲ့ Nick Evando တို့ဖြစ်ပါတယ်ဒီညအစီအစဉ်မှုကကျွန်တော်ဝင်းမြမာ VOA ကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးအများကြီးပဲတင်ပါတယ်တော်တာရှင်များနဲ့တကွပြည်သူပြည်သားအားလုံးဘေးရန်ကင်းကွာလို့လိုအပ်ဆန္ဒပြေဝပျော်ရွှင်ချမ်းမြေ့ကြပါစေ။ကောင်းကောင်းလေးအိပ်စက်အနားယူနိုင်ကြပါစေခင်ဗျာ။